ါရှင်ကျွန်မတို့ရဲ့မြန်မာ digital ခေတ်အတွက်ဒီရှိတီတန်တော်လာလာကောင်းများကိုဖန်တီးပေးမယ်ပေါ်ဆောင်ပေးမယ် ICT ဆိုတဲ့ဆွေးနွေးပွဲကနေကြိုဆိုပါရစေကျွန်မကတော့ညနေအိမ်မှာ Huawei မြန်မာရဲ့ Huawei မြန်မာရဲ့ PR Manager လည်းဖြစ်ပြီးဒီပွဲမှာ Moderator ဖြစ်ဆောင်ရွက်သွားမယ်သူလည်းဖြစ်ပါရစေရှင်ဟုတ်ကဲ့ဒီနေ့ဆွေးနွေးပွဲမှာတော့ကျမတို့ကဟိုပေါ့နော်အားလုံးကြုံတွေ့ခဲ့ရတဲ့ဒီလော့ကဒေါင်းကာလပေါ့နော် stay at home ကာလတွေမှာကျမတို့တွေဘယ်လိုမျိုးဖြတ်ကျော်လာခဲ့လဲပြီးတော့ဘာတွေကြောင်းလဲခဲ့လဲပေါ့နော်နောက်ဒီပိုင်းကကျတော့လူချင်းတူခွာနေရတဲ့ဒီ covid ကာလနဲ့ covid ကာလအပြင်မှာစီးပွားရေးလုပ်ငန်းတွေအနေနဲ့ဘယ်လို digital ပြုပြင်ခဲ့ကြလဲပြီးတော့ဘာခက်ခဲတွေရှိလဲဘာတွေရောပိုကောင်းလာလဲနောက်ဒီပိုင်းကကျတော့ကျမတို့ဒီ digital ခေတ်ရောက်လာပြီပေါ့နော်ဒီ digital ခေတ်မှာရောမြန်မာနိုင်ငံကဒီပိုတက်လာတဲ့ဥပဒေအရအသုံးချမှုပိုင်းမှာဘယ်အနေအထားပြုရနေပြီလဲဘာတွေရောပြင်ဆင်ဖို့လိုတယ်လဲအဘရဘောပေါက်လာမယ်လာလာကောင်းနေနဲ့ပတ်သက်ပြီးတော့ဗောနဒီနယ်ပယ်လေးမှာဥဆောင်နေတဲ့ဆရာတို့တွေကနေဥဆောင်ဆွေးနွေးသွားမှာဖြစ်ပါလိမ့်ရှင်အခုဆွေးနွေးပွဲကိုဒီဖိတ်ကြားထားတဲ့မီဒီယာတွေကတော့ Huawei မြန်မာရဲ့ဒီ link ကနေပြီးတော့တက်ရောက်နေပြီးတော့တခြားပြည်သက်တွေတော့ကျွန်တော်တို့ Huawei မြန်မာ Facebook page ပြီးတော့ Eleven Media ရဲ့broadcasting page နဲ့ YouTube channel ကနေတိုက်ရိုက်ထုတ်နေပါလိမ့်ရှင်ဟုတ်ကဲ့ဒီနေ့ဗောနပါဝင်ဆွေးနွေးကောင်းမဲ့ဆရာရင်းနဲ့စပြီးတော့မိတ်ဆက်ပေးပါရစေကျွန်မရဲ့ဒီဘက်ကတော့ဆရာဦးထွန်းသူရတက်ပါဆရာကတော့မြန်မာ information and technology မြန်မာ information and technology company limited ရဲ့ CEO နဲ့တည်ထောင်သူလည်းဖြစ်ပါတယ်။နောက်ပြီးတော့ digital စီးပွားရေးကုမ္ပဏီတို့တက်မှု company ရဲ့ active member တူလည်းဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါ။မင်္ဂလာပါ။ Okay ဟိုဘက်ကဆရာကတော့ဆရာဦးဝေဖြူပဲဖြစ်ပါတယ်ရှင်။ဆရာကတော့ OneLink Technology Company Limited ရဲ့ CEO လည်းဖြစ်ပါတယ်။နောက်ပြီးတော့ရတာချူချူချူ company ရဲ့ managing director လည်းဖြစ်ပြီးတော့ UMFCCI ရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါ။ Okay ဟိုဘက်အဆုံးဆုံးကတော့ဆရာဦးအောင်ချစ်ခင်ပါ။ဆရာကတော့strategy first education group ရဲ့တည်ထောင်သူလည်းဖြစ်တယ် CEO လည်းဖြစ်တယ်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ဆရာမင်္ဂလာပါရှင်မင်္ဂလာပါဒီပေါ်ဒီအခုကျွန်တော်တို့ဒီခက်ကပါနော် digital interview ပြောင်းခြင်းကကျွန်တော်တို့နိုင်ငံအကြီးကဆွေးနွေးစရာကောင်းတဲ့အခုဖြစ်လာပါတယ်ဒီနောက်ပိုင်းမှာပေါ့နော်အဲဒီအစိုးရပိုင်းပုံသွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုအပိုင်းတွေမှာလည်းပေါ့နော် digital ကိုပိုမိုအသုံးချပြီးတော့နိုင်ငံရဲ့အခြေအနေကိုမြင့်တင်မယ်ဆိုပြီးညီညီရွယ်ချက်နဲ့2018-2025မြန်မာ digital စီးပွားရေးလမ်းကြောင်းတွေပေါ့ဆိုရဒီ digital ကိုပြုပြင်ကြရရေးပါဖို့အတိအမှတ်ပြုထားရှိပါလိမ့်ရှင်။အဲ့တော့ကျမတို့ဒီဆွေးနွေးပွဲမှာပေါ့နော်ဒီနေ့ဆွေးနွေးပွဲမှာကျမတို့ဒီ digital အပြုပြင်ခြင်းကိုလည်းအစားထည့်ပြီးဆွေးနွေးကြမှာဖြစ်ပါလိမ့်ရှင်။ဟုတ်ကဲ့ပထမဆုံးအနေနဲ့ကျမတို့ရဲ့ panelist 3ယောက်ကိုမေးခွန်းတစ်ခုစာပြီးအောင်မေးချင်ပါလိမ့်ရှင်။အဲ့ဒါကတော့ပြီးခဲ့တဲ့ရက်ပိုင်းတွေမှာပြီးခဲ့တဲ့လပိုင်းတွေမှာပေါ့နော်ဆရာဟိုမျိုးတွေရောပြီးတော့အဲရက်ွက်တွေတော်တော်များများရော lockdown လုပ်ကြပါတယ် stay at home လုပ်ကြပါတယ်။အဲ့ကာလမှာဆရာတို့ရဲ့နေစဉ်ဘဝကိုလူဖြတ်တန်းခဲ့ကြတယ်ပေါ့နော်။ပြောဆရာတို့မှာရဲ့ဆရာတို့ရဲ့စီးပွားရေးလုပ်ငန်းတွေပေါ့အဲ့ကာလမှာဘယ်လိုလဲပတ်ခဲ့လဲအဲ့ဒီအပိုင်းမှာရော digital ကဘယ်လောက်ထိရေးပါလဲပဲစိတ်ပိုင်းထိပါဝင်ခဲ့လဲပေါ့နော်ဟုတ်အဲ့ဒါလေးဆွေးနွေးပေးစေချင်ပါတယ်ဆရာရင်စာပြီးဆွေးနွေးပေးပါဦးအားလုံးမင်္ဂလာပါကျွန်တော်တို့အခု covid ကာလပေါ့နော်ဒီရောက်တဲ့အချိန်မှာကျွန်တော်တို့လူအလုံးကတော့ဟိုနေထိုင်တဲ့ပုံစံတွေပြောင်းကုန်ကြတာပေါ့ကျွန်တော်တို့အနေနဲ့ဆိုလို့ရှင်တော့ဒီအဓိကတော့ဒီ travel restriction ခီးသွားကန့်သတ်ချက်တွေရှိတယ် social distancing ပေါ့ကျွန်တော်တို့ကလူများတဲ့နေရာကိုသွားလို့မရဘူးဆိုတဲ့အခါမှာအလုံးကတော့အိမ်မှာပုံနေဖြစ်တာပေါ့အဲမဲ့ဒီဒါတော့ကျွန်တော်တို့ခုနောက်ပိုင်းခေါ်လာကြတာ work from home ပေါ့နော်ဒါအတူတိုင်းလုပ်ကြရတယ်အဲ့တော့အဲ့ဒီမှာကောင်းတာတွေကတော့ကိုမိသားစုနဲ့အချိန်ပိုရတယ်ပေါ့နော်ဒီကိုသားသမီးနဲ့ကိုဇနီးနဲ့ကိုရဲ့ not bad scene အိမ်မှာပို့ချင်ရတယ်မဲ့ဒီမကောင်းတဲ့အချက်တစ်ချက်ကြတော့ကျွန်တော်တို့ကအိမ်မှာရှိနေပြီမဲ့ကိုကအလုပ်လုပ်နေရတဲ့အချိန်တွေရှိတယ်အဲ့ဒီခါမှာအရင်တော့ကျွန်တော်တို့ကရုံရောက်ရင်ရုံမှာအလုပ်လုပ်တာပေါ့အိမ်ရောက်ရင်အိမ်မှာမိသားစုနဲ့နေတယ်အခုကဒီကန့်သတ်ချက်ရှိတဲ့စီမင်းရမရှိတော့ကျွန်တော်တို့ကအိမ်မှာရှိပြီမဲ့အလုပ်လုပ်နေတာရှိတယ်အဲ့တော့ဒီ adjustment ကိုကျွန်တော်တို့လုပ်ရပါတယ်အဲ့တော့တစ်ဖက်ကလည်းကျွန်တော်တို့ကဒီသွားလာထုတ်ရှားမှုအရင်နေသွားတယ်အဲ့တော့ကျွန်တော်တို့ကပေါ့နော်ဒီထိုင်နေရတဲ့အစီအွေအွန်လိုင်းစီဗီတွေများတဲ့အခါမှာကျွန်တော်တို့ကထိုင်ပြီးတော့ဒီအစီအွေလောက်ရတာတွေများတယ်ဒီအရင်တော့လိုမျိုးအပြင်သွားတယ်ဒီအခီးသွားတယ်ဆိုတာမရှိတဲ့အခါမှာ physical movements တွေနည်းသွားတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒါကို adjust လုပ်ရတယ်ဘယ်လိုမျိုးကျွန်တော်တို့ခဏမတိတာပြီးမဲ့ကြာလာတဲ့အခါမှာတိတာတယ်ကျွန်တော်တို့ကလေဒီဒါလေးကိုကျွန်တော်လုပ်ရတယ်အဲ့တော့ဒီ work life balance ဒီဟိုအွန်လိုင်း offline ကျွန်တော်တို့ဒါတွေလုပ်ရတယ်ဘက်ကလည်းကျွန်တော်တို့ကခီးသွားတာတွေနေတဲ့အတွက်ခီးသွားတယ်ဆိုတာပြည်တွင်းခီးသွားတဲ့အပိုင်းကိုပြပသွားတဲ့ဟာတွေရောမရှိတလို့ဖြစ်သွားတဲ့အခါမှာအချိန်ကြီးကတော့ပို့လာတယ်ကျွန်တော်တို့အနေနဲ့မိသားစုနဲ့အချိန်ပို့ရလာကြတာပေါ့နော်အလုံးမှာကြတော့ကျွန်တော်တို့မျိုးနီးပညာကုမ္ပဏီတွေကတော့ဒီ work from home လုပ်ကြတယ်အဲ့တော့ဝန်ထမ်းတွေကအိမ်ကနေလုပ်ကြတယ်အိမ်ကနေလုပ်ကြတော့ကျွန်တော်တို့ကဒီ connectivity ရှိရင်ဒီမှာ smartphone ရှိတယ် internet ရှိတယ်ဆိုရင်တော့သူကအလုပ်လုပ်လို့ရတာပေါ့နော်
်ခုနပြောတဲ့ challenges တွေရှိတယ်ချို့နေရာမှာမီးမလာတဲ့ကိစ္စတွေရှိတယ်ချို့နေရာမှာမိသားစုနဲ့အလုပ်လုပ်ရတာပေါ့နော်ဒါအခက်အခဲတွေရှိနေတာပေါ့ဒါမျိုးတွေကျွန်တော်တို့တွေ့ရပါတယ် business အဖြစ်တော့ဒီ covid ကာလမှာလုပ်ငန်းတွေအားလုံးကတော့တင်းတင်းတင်းသူကဒါလုပ်ကြတဲ့အတွက်စီးပွားရေးအဖြစ်တော့ကျတာပေါ့အဲဒါပေမဲ့ကျွန်တော်တို့ IT industry ကတော့အကျအနည်းဆုံးခံနိုင်ရှိဆုံးဒီကျွန်တော်တို့ပန်းနာမှားလို့ရှိရင်တိုးချဲ့မှုတောင်ဖြစ်နေတဲ့ sector တစ်ခုဖြစ်တော့အထူးနေပါတယ်။မတခြား sector တွေကြားတဲ့အခါမှာတချို့ impact တွေကတော့ရှိပါတယ်။အဲ့တော့ဒါကျွန်တော်တို့အဲ့လိုသုံးသပ်ရပါတယ်။ပြီးတော့ market မှာလည်းတို့ရဲ့ဒီတုံ့နိုင်မှုဆန်အားတွေကြားလာတာတွေ့ရတယ်။ကျွန်တော်တို့ IT sector မှာတော့များပါသေးတယ်။ပြီးတော့ market structure ခေါ်တာပေါ့တချို့ product services တွေကကြားပြီးတော့တချို့ product services တွေကတက်လာတဲ့ပုံစံမျိုးကိုတွေ့ရပါတယ်။โอเคကျွန်တော်အနေနဲ့ကတော့ဒါခုနကဒေါက်တာထွန်းသူရသက်ပြောသလိုပဲဒါဟိုကိုယ့်ရဲ့မိသားစုကတော့ဒီလိုပေါ့เนาะဒါပို့ပြီးတော့ဒါအချိန်ပို့ပြီးတော့ပေးပြီးတော့နေနိုင်တာပေါ့ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒါလုပ်ငန်းကိစ္စကိုပို့ပြီးတော့ကျွန်တော်တို့ဒီမှာပြောပြပေါ့ပါမယ်ကျွန်တော်တို့လုပ်ငန်းစုထဲမှာထုတ်လုပ်မှုလုပ်ငန်းရှိတယ်ဖြန့်ချီရေးလုပ်ငန်းရှိတယ်နောက်ပြီးတော့နည်းပညာလုပ်ငန်းရှိတယ်အဲ့တော့ကျွန်တော်ထုတ်လုပ်မှုလုပ်ငန်းမှာကိုဗစ်လည်းဖြစ်တော့ကျွန်တော်တို့ကအဲ့မှာတော်တော်လေးကိုကန့်သတ်ချက်တွေဖြစ်သွားတယ်ကျွန်တော် social distancing တွေထားရတယ်6ပေခွာရတယ်ကျွန်တော်တို့ဒါဝန်ထမ်းတွေယုံတက်တာတောင်မှဒါကျွန်တော်တို့ကဒီယုံတက်တဲ့အခါမှာဒါလိုအပ်တဲ့ဘေးရန်နေကင်းရှင်းမှုဟိုဒါအစိုးရကသတ်မှတ်တာကို WHO ကသတ်မှတ်တာကိုဒါတွေအကုန်လုံးကိုကျွန်တော်တို့ကဒါအမြန်ဆုံးပြန်ပြီးပြုလင်ပြောင်းလဲပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ပြင်ရတယ်ပြီးတော့အစိုးရရဲ့ဒါဟိုစစ်ဆေးမှုကိုလည်းကျွန်တော်တို့ကအချိန်မီဒါရယူဖို့လို့ကျွန်တော်တို့ကလုပ်ရတယ်ပေါ့နော်အဲ့တော့ဒါဟိုကျွန်တော်ထုတ်လုပ်မှုကဏ္ဍပေါ့ဒီအပြင်ကျွန်တော်တို့ကဝန်ထမ်းတွေကထုတ်လုပ်မှုမှာဆိုလို့ရှိရင်ဝန်ထမ်းတွေအများကြီးကျွန်တော်တို့ကခံရတယ်ဒါပေမဲ့သူတို့ကနေပြန်သွားတယ်တကြံမှာအဲ့မှာတော်တော်များများပြန်မလာကြတာလည်းအပိုင်းနေရှိတယ်ပြန်မလာတာဆိုတော့ကလည်းပြန်လာလို့မရတာလည်းဖြစ်တယ်ဒါကန့်သတ်ချက်တွေကြောင့်မလို့ပြန်လာလို့မရတာလည်းဖြစ်တယ်တချို့ကျတော့အိမ်ကပြန်မလွတ်တာတွေဒါတွေရှိတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီထုတ်လုပ်မှုကဏ္ဍမှာဒါတော်တော်လေးကိုကြံပြီးတဲ့အခါမှာဟိုပြန်လဲလဲပတ်မှုကဟိုကန့်သတ်ချက်တော်များသွားတယ်ဖြန့်ချီရေးမှာလည်းကျွန်တော်မှာကန့်သတ်ချက်များတယ်ပစ္စည်းရှိရင်တောင်မှလူရှိရင်တောင်မှကားရှိရင်တောင်မှဆန်ရမဖွင့်တော့ပို့လို့မရအောင်ပစ္စည်းတွေကိုအဲ့မှာတခါတည်းတော်တော်လေးကိုကျွန်တော်အခက်အခဲတွေ့သွားတယ်အဲ့တော့ကျွန်တော်တို့ရဲ့ထုတ်လုပ်မှုနဲ့ဖြန့်ချီမှုကကြံအပီးဧပြီမှာ40 30နဲ့40ရာခိုင်နှုန်းပဲကျွန်တော်ပြန်ပြီးတော့လုပ်နိုင်တယ်ဒါကျွန်တော်တို့မေမှာကျွန်တော်တို့60ထိပြန်တက်ပြီးတော့ဂျူမာ90အခုတော့ 100% ဖြစ်သွားပြီပေါ့နော်ဒါပေမဲ့ new normal မှာကျွန်တော်တို့ကဒီဟာကြီးကိုဖြတ်သန်းပြီးတဲ့နောက်မှာကျွန်တော်တို့ challenges တွေကတော့အများကြီးလာမယ်လို့ကျွန်တော်တို့ထင်တာပေါ့နံပါတ်1ဒါဝယ်လိုအားနဲ့ဝယ်နိုင်အား purchasing power အများကြီးกว่าတော့မယ်အခုအရင်တော့ဆိုရင်လူတွေကလိုချင်လို့ဝယ်တာအခုကမဟုတ်တော့လိုလို့ဝယ်တာဖြစ်တော့မယ်အဲ့တော့ဒါစီးရဲချမ်းသာမရွေးဒါဒီကိစ္စကိုခေါင်းထဲမှာထားတော့မယ်အဲ့တော့ spending power ကတော့နည်းနည်းလေးကျသွားမယ်လို့ကျွန်တော်တို့ယူဆတယ်ပြီးတော့လို့ရှိရင် consumer ပေါ့ consumer ရဲ့ဒါသူ့ရဲ့ဟိုစဉ်းစားပုံကလုံးဝပြောင်းသွားတယ်သူကနံပါတ်1ဆိုလို့ရှိရင် तू က value for money ပေါ့နော်ဒါတန်ရဲ့လားဒီပစ္စည်းကလိုချင်ရင်တောင်မှတန်ရဲ့လားဟိုဒီရဲ့တန်တဲ့ပစ္စည်းဘာရှိတယ်လဲဒါကို तू ကြည့်တော့မယ်ပြီးတော့လို့ရှိရင် तू သွားမဝယ်ကိုကိုရှိလာပို့တာ home delivery ဒါကို तू ကြည့်တော့မယ်အဲပြီးတော့ရှိရင် तू ကဟိုသူတို့အနေနဲ့ဒါconsumer outreach ကိုလုပ်တဲ့အခါမှာအရင်တော့ကဒါတွားတွားလာလာရှိတော့ဒါဟိုအပြင်မှာပေါ့နော်ဒါကြော်ညာရေးလုပ်လို့ရမယ်ဒီနောက်ပိုင်းကဒီ social media ကိုပဲသူတို့ကပြောင်းသွားတယ်ဒါ online platform အနေနဲ့ဒါကြော်ညာနဲ့ engagement ကလုပ်လို့ရတဲ့အခြေအနေလေးတွေကိုတွေ့တာပေါ့နော်တွေ့တဲ့အခါမှာဒီလို challenges မှာဆိုလို့ရှိရင်ကျွန်တော်တို့လုပ်ငန်းတွေကအများကြီးပြောင်းသွားတော့မယ်ဥပမာကျွန်တော်တို့ရဲ့ပစ္စည်းတွေကိုကျွန်တော်ပြန်ကြည့်ရတာမပစ္စည်းတွေကတန်ရဲ့လားဒါသူများတဲ့ပို့ပြီး competitive ဖြစ်လား feature ပိုကောင်းလား quality ပိုကောင်းလားဒါတွေကိုကျွန်တော်ပြန်ကြည့်ရမယ်ဒီတော့ရှင်ကျွန်တော် promotion ဒီ sorry ကျွန်တော်တို့ရဲ့ဒါ fulfillment ပေါ့နော် fulfillment ကဒါဟို PC ပို့ဆောင်ရေးပို့ပြီးတော့ကျွန်တော်တို့က flexible ဖြစ်ရမယ်ဟို 24/7 ကျွန်တော်တို့ကလက်ခံနိုင်သလား order ကိုပို့လို့ရှိရင်ရော delivery ကကျွန်တော်တို့ကnext day လား same day လားလုပ်နိုင်သလားစသဖြင့်ကျွန်တော်တို့ကကြည့်ရတော့မှဟိုတွေ့ရတာပေါ့နော်တွေ့တဲ့အခါမှာကျွန်တော်တို့ technology ကိုမသုံးမဖြစ်သုံးရတော့မယ်ဟိုကျွန်တော်တို့ manual system နဲ့ collagen နဲ့ service level ကိုတော့ဘလို့မှမရနိုင်ဘူးဆိုတော့တော့ကျွန်တော်တို့ကဒါယုံကြည်ပါတယ်ခင်ဗျာ။ဟုတ်ကဲ့။အဲကျွန်တော်တို့ပညာရေးဘိုင်းကတော့ထိခိုက်မှုများတယ်ထဲမှာပါတယ်ပေါ့နော်။ဆိုတော့အခုထက်တိလဲအကြောင်းတွေကဖွင့်လို့မရတာများတယ်။ဆိုကိုပိုင်ထပ်တန်းအကြောင်းတွေပါလုံနေတဲ့လူတွေဆိုလို့ရှင်လဲအခုကန့်သတ်ချက်တွေရှိတယ်ပေါ့နော်။နောက်ဒီအဆောင်ဖွင့်မရတာတို့ပါ။
ကျွန်တော်တို့လိုမျိုးဟိုအဆင့်မြင့်ပညာပိုင်းကလူတွေလည်းဒီလိုပဲတောက်လျှောက်ပိတ်ထားတယ်ပေါ့နော်ဆက်ဆက်ဖြစ်ချင်းကတော့ကျွန်တော်တို့ကဩโอเคတကြံပြီးလောက်ဆိုရင်ကောင်းသွားမလားပေါ့နော်ဆိုပြီးတော့ဝန်ထမ်းနေရာစအကုန်လုံးကဟို vacation လို့ပဲအပျော်ခီးသွားတယ်လို့တို့ကလည်းအိမ်ပြန်ပြီးတော့အေးအေးဆေးနေလိုက်ကြတာပေါ့နော်ကျွန်တော်တို့ကလည်းဟိုလစာတွေဟိုအပြေပေးပြီးတော့တို့ဟိုနာနာနေနေဆိုတာမျိုးဖြစ်သွားပြီးတော့တကယ်တမ်းအလုပ်လုပ်ဖို့စူးစမ်းတဲ့အချိန်ကြတော့ခုနပြောတဲ့ issue တွေပေါ့နော်ဟိုပြာဖုန်း connection မရတာတွေနောက်ပြီးတော့တို့ဖုန်းတွေကသေးနေတော့ zoom meeting တောင်မှတခြားမ join နိုင်တာတွေအိမ်ကလုပ်ဖို့အဆင်မပြေတာတွေပေါ့ဆိုတော့ laptop တွေပါနေလူတွေကတော့ကောင်းအောင်မောဆက်ပြီးတော့လုပ်နိုင်တယ်တချို့တွေကြတော့လဲဟိုပုံစံစိတ်လေးသွားတဲ့လူတွေလည်းရှိတယ်ပေါ့နော်အမျိုးစုံပဲဆိုတော့ဟိုလောရတော့တော်တော်ခက်ပါတယ်နောက်ចောင်းသားတွေဘက်ကိုကြည့်လို့ရှင်လဲဟိုចောင်းသားတွေဘက်ကကြတော့ online learning ဘက်ကိုပြောင်းမယ်ဆိုတော့တို့ကလဲဒါတို့အတွက်ကဒါမကောင်းဘူးเนาะဒါမပြည့်စုံတဲ့ experience ဟိုအတွေ့အကြုံဆိုတော့တို့ကလည်းမကြိုက်ချင်တာရှိတယ်။အာတချို့ကြတော့လေခုနပြောလို့ပေါ့အိမ်မှာနေတဲ့အခါကျတော့ဟိုတို့လည်း holiday လို့ပဲတို့စဉ်းစားပြီးတော့မှတခြားဟိုဖုန်းနဲ့လေ့လာရဲဆိုတာ distraction သိမ့်ညာတယ်။သူမှဟိုဟိုအာယုံလွဲတွေသိမ့်ညာတယ်။ game ဆော့ကျင်တာနဲ့ Facebook သုံးကျင်တာနဲ့ဆိုတော့ဒီဘောမှာအာယုံစိုက်ဖို့ကတို့တော်တော်အဆင်မပြေဘူးပေါ့နော်ပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းလုပ်ကြည့်ပါရယ် Zoom နေပါရယ်ဖုန်းနဲ့လုပ်ကြည့်အခါကျတော့တော်တော်ခက်ခဲရှိတယ်ဟိုအတွေ့အကြုံမတူဟို laptop နဲ့ထိုင်တာနဲ့တော်တော်ကွာတဲ့အခါကျတော့ဟိုဒါကျွန်တော်မှမဟုတ်ပါဘူးဒီ industry တစ်ခုလုံးက education သမားတွေအကုန်လုံးကတော်တော်လေးကိုထိခိုက်လာတာပေါ့နော်ဆိုတော့ဒီမတိုင်ခင်ကဆိုလို့ရှိရင် education ဒီပညာရေးလုပ်ငန်းတွေကတိတ်ပြီးတော့မှဟိုအလားလာကောင်းတယ်ဆိုပြီးတော့မှပြောကြတာပေါ့နော်အခုလည်းကြာတော့ကြတယ်ဟိုဘလို့မှဒီ facility တွေဒီငှားကားတွေပိုင်းနဲ့တော်တော်လေးကိုကျွန်တော်တို့ထိခိုက်မှုတွေများပါတယ်ဟုတ်ကဲ့ဆရာတို့ဆွေးနွေးသွားကြလို့ပဲခေါ့ဒီဟာကောင်းတာတွေလည်းရှိရဲဆိုးတာတွေလည်းရှိရဲခေါ့ဒါပေမဲ့တခုမြင်တာကတော့ technology ပေါ့နော်အဲ့ tech company နဲ့ tech ပိုင်းကတော့နည်းနည်းပို့ပြီးဖွံ့ဖြိုးလာတယ်ခေါ့ဒါပေမဲ့တခြားဟာတွေကျတော့တန့်သွားတဲ့သဘောပေါ့နော်ဆရာအဲ့ဒီတော့တခုစိတ်ဝင်စားစရာကောင်းတာကတော့ဒီနည်းပညာပေါ့နော်ဒီနည်းပညာပိုင်းဒီစီးပွားရေးပြင်ပြီးမှနိုင်ငံဥပုံကိုဘယ်လောက်ထိဟိုပေါ့လုံနိုင်မလဲပေါ့နော်ပါပြီးတော့ပံ့ပိုးပေးနိုင်မလဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတို့နေရာတက်ကူရေးချင်ပါတယ်ဆရာအခုနောက်ပိုင်းပေါ့နော်ခုနကပြောသလိုပဲဒီ new normal မှာ technology ဘက်ကိုပူဇော်ပေးလာတယ်လုပ်ငန်းတွေအနေနဲ့လည်း e-commerce ပိုင်းကိုရွှေ့လာရတယ်လူတွေကလည်းဒါကိုပိုပြီးအားရထားလာတယ်ပေါ့နော်ဆရာအဲ့ဒီပေါ်ဆရာရဲ့အမြင်လေးပေါ့ပြောပြပေးပါဦးဆရာကျွန်တော်တို့ new normal ဆိုတဲ့စကားကို covid ကာလမှာတော့အရန်ပြောဖြစ်ကြတယ်ပေါ့နော်အဲကျွန်တော်တို့နောက်ပြောတာများလို့ the new normal တော့မှဟောင်းသွားပြီပေါ့နော်အဲ့တော့ဒီတော်တော်လေးနွမ်းသွားပြီအဲ့တော့မယ်တကယ်တော့ကျွန်တော်တို့ကဒီ new normal ကိုပြောခဲ့တာလွန်ခဲ့တဲ့ကျွန်တော်တို့9နှစ်လောက်ကစပြောခဲ့တယ်အဲ့ဒီမှာဒီ the new normal ရဲ့အခြေခံအကြောင်းအရာတော့ covid မဟုတ်ခဲ့ဘူးပေါ့နော်ကျွန်တော်တို့ကဒီ digital economy ကိုပြောတယ်အားလုံးက online ဘက်ကိုရွေ့နေတယ်ဆိုတာကိုပြောတယ်ပေါ့သူကဒီကျွန်တော်တို့ရုပ်ဝတ္ထုတွေကျွန်တော်တို့စက်ရန်တရားတွေနဲ့ digital ကမ္ဘာနဲ့ဆက်ဆက်သွားတဲ့အခါမှာအရာရာအားလုံးက digital ဖြစ်လာတယ်လို့ကျွန်တော်တို့ကတင်စားပြောဆိုကြတယ်ပေါ့နော်အဲ့တော့လုပ်ငန်းကန္တာအားလုံးစိုက်ပျိုးရေးမွေးမြူရေးပညာရေးအားလုံးက digital ဖြစ်လာကြတယ်။အဲ့ဒီခါမှာကျွန်တော်တို့ကဒါကိုကျွန်တော်တို့ new normal လို့ပြောခဲ့တယ်။အခုကတော့ကျွန်တော်တို့ကဒီ new normal နဲ့ခု covid နဲ့ပေါင်းတဲ့ခါမှာပို့ပြီးတက်လွင်တဲ့ new normal ရတာပေါ့နော်။အဲ့တော့ဒီမှာကျွန်တော်တို့လက်တလောတွေ့ရတာ even ပြီးတွင်းမှာပေါ့ကျွန်တော်တို့ IT sectors ကတော့အကန့်ကောင်းတဲ့အထက်မှာပါတယ်ပေါ့နော်။သူရဲ့အနေထားကအားလုံးအဆင်မပြေပေမဲ့အားလုံးက online ပြောင်းမှုကြိုးစားတဲ့ခါမှာဒီ sector ကတော့ growth ရှိလာတယ်တပတ်ကလည်းကိုယ့်ရဲ့ workforce ကအိမ်ကလုပ်တဲ့အခါမှာဒီ workforce ကအားကျသွားတဲ့အတွက်ဒီ demand ကိုဖြည့်ဆည်းနိုင်မှုအခက်ခဲတွေသူတို့တွေ့ရမယ်။အချို့နေရာမှာလည်းကျွန်တော်တို့ကလုပ်တာလုပ်ဖို့လိုတာဒါပေမဲ့တကယ်တမ်းငွေကြေးပေါ့ cash flows တွေကလည်းခက်ခဲရှိနိုင်တယ်။အဲ့တော့ဒါတွေတော့ IT company တွေကခံစားရတာပေါ့။ဒါပေမဲ့ကျွန်တော်တို့တွေ့တာတော့ဒီ digital economy ဘက်မှာအရန်ကိုရွေ့လာတယ်e-commerce ပေါ့ကျွန်တော်တို့ပြောကြတဲ့ online shopping ဆိုတာအရန်တွေ့တယ်။လူတိုင်းကဟိုသွားလာလို့မရတဲ့အခါမှာကျွန်တော်ဝယ်ခြင်းနဲ့ဒီစီအခုလိုချင်တယ်အခုအိမ်လာပို့ပေးပါဆိုတော့ perception ဖြစ်လာအဲကျွန်တော်တို့ meeting call မယ်ဆိုလဲတထည့်ရအချိန်မီခေါ် Zoom နဲ့ခေါ်တယ် online ခေါ်တယ် Microsoft ခေါ်တယ်အားလုံးအတင်းလို့ကြားတယ်အဲ့တော့လူတွေရဲ့ perception ပြောင်းသွားတယ်လူတွေရဲ့ digital နည်းပညာပေါ်မှာခံယူမှုပြောင်းသွားတယ်အဲ့တော့ကျွန်တော်တို့အခု food delivery ပေါ့နော်ဒါကျွန်တော်တို့နိုင်ငံခြား company တွေလာကြတယ်ကျွန်တော်တို့ပြည်ရင်း company တွေလုပ်နိုင်စေချင်တယ်ဒါပေမဲ့နိုင်ငံခြား company တွေများပါတယ်ကျွန်တော်တို့ Grab တို့ကျွန်တော်တို့ဒီ food panda တို့ဒါမျိုး company တွေက market မှာနေရာဝင်ယူပါကြတယ်။ဒါပေမဲ့ကျွန်တော်တို့ job creation တော့ဖြစ်တာပေါ့ foreign investment တွေလည်းကျွန်တော်တို့အလုပ်ကိုင်းခွင့်လန်းဖြစ်စေတယ်။အဲတော့ဒီတစ်ဖက်ကလည်း online payments တွေကျွန်တော်စသုံးလာတယ်။အဲတော့ဒါမျိုးတိုးတက်မှုတွေကတော့နေရာအနှက်မှာတွေ့ရပါတယ်။အဲ
ကျွန်တော်တို့အဓိကအရေးကြီးတာတော့ပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့ economy က progress ဖြစ်ဖို့လိုတယ်ကျွန်တော်တို့ World Bank ကပြောတာလဲကျွန်တော်တို့ကဒီ 6.8% ကနေကျွန်တော်တို့ 0.5 ထိကျသွားတယ်ပြောတယ်ဆက်ပြီးတော့ negative ကျွန်တော်တို့ contraction ပေါ့ GDP ကဆက်ကျအောင်မေးကျုံသွားမှာပေါ့အဲ့တော့ growth မရှိတဲ့အပြင်ကျုံသွားတာကိုတွေ့ရမယ်ဒါပေမဲ့ post covid ပြီးတဲ့အခါမှာကျွန်တော်တို့ကတကယ်ကို growth က 7-8% ထိပြန်တက်မယ်ဆိုတာမျိုးကျွန်တော်တို့ကနော်ဒီ baseline မှာမှန်းလို့ရတယ်ဆိုတော့ဒါကိုချိန်လို့ရှင်တော့ကျွန်တော်တို့က the new normal is very exciting ကျွန်တော်တို့အခုချိန်မှာတကယ်ပေါ့နော် a test of fitness ပေါ့အဖွဲ့အစည်းတွေအနေနဲ့ကိုယ့်ကိုယ်ကိုခံနိုင်ရှိအောင်ကိုယ်ရည်စင့်အောင်လုပ်တယ်လို့ပဲကျွန်တော်ကသုံးသပ်စေချင်တယ် adjust တော့ဒီ new normal မှာ survive မဖြစ်နိုင်ရင်နောက်လာမယ့် the next new normal မှာရှင်းတတ်နေစရာအကြောင်းမရှိဘူး ominous ရာအကြောင်းမရှိဒီဟာလေးကိုအခွင့်အရေးတစ်ခုအနေနဲ့လုပ်ဖို့လုပ်တယ်လုပ်လည်းလုပ်နေကြတယ်ပေါ့နော်ဒါကျွန်တော်တို့အဲ့လိုတွေ့ရတယ်ကိုယ့်နိုင်ငံအတွက်ကတော့ push တစ်ခုပါပဲဒီ digital ကျွန်တော်တို့ businesses တွေဖြစ်လာဖို့အတွက်ဒီ covid ကာလမှာเนาะကျွန်တော်တို့ဒီအပြောင်းလဲတစ်ခုပံ့ပိုးပြီးတယ်လို့ကျွန်တော်မြင်ပါတယ်ဆရာကတော့အပန်းတရားတော့ပေါ့နော် fitness ပေါ့အားလုံးဟိုကလောက်အထိတန်ခိုင်းမှုရှိလဲစတဲပြီးတော့ဒီဟာနဲ့အတူလိုက်ပြီးတော့ဟိုပေါ့နော်ဒီ ICT နဲ့အတူလိုက်ပြီးတော့ဒီ company တွေဒီနဲ့လိုက်ပြီးတော့လုံးမှန်မယ်ဆိုရင်တော့ပို့ပြီးတော့ပေါ့နော်အဆင်ပြေလာမယ်ပို့ပြီးတော့ဒီအရွေးပေါ့နော်ဆရာဒီ new model ပေါ့နော်ကျွန်တော်တို့ကိုရိုင်းသွားဆရာမလို့တဲ့အလုပ်တစ်ခုကိုဘာလို့အစတည်းကသွားနေလဲပေါ့ဘာဖြစ်လို့အခုမှကျွန်တော်တို့ online လုပ်တာလဲအဲ့တော့အစတည်းကမလို့တဲ့ဟာတစ်ခုအစတည်းကမလုပ်သင့်ဘူးပေါ့မလိုအပ်တဲ့ဟာတော့လုပ်အောင်ပါနော်အဲ့တော့ဒီအချိန်မှာပြန်လည်ဆန်းစစ်မှုတွေဖြစ်လာတယ်ဒီလိုမျိုးလုပ်တာအကောင်းဆုံးဟုတ်ရဲ့လားဒီထက်ပိုကောင်းတဲ့နည်းလမ်းရှိလားဆိုတာကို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 မေးခွန်းထုတ်ဖို့လုပ်ငန်းရှင်တွေရောအားလုံးပေါ့နော်ဆိုတော့ကျွန်တော်တို့အားလုံးဖြစ်လာစီပါတယ်ဟုတ်လုပ်ငန်းရှင်တွေဆိုတော့လေဆရာဝိဖြစ်ဖို့တော့နေရှင်တော့လေအဲ့တော့ဆရာခုခေတ်ဒီ new normal မှာအလုံးကတော့ digitalization ကိုသွားကြပြီပေါ့လေ။လုပ်ငန်းလေးတွေနဲ့ရောပေါ့။အဲ့လိုသွားမှလည်းဆရာအဲ့ဒီဟို catch up ဖြစ်မှာပေါ့လေ။တခြား trend တွေရောဒီ globally ရောမြန်မာနိုင်ငံလေးတွေရောအဲ့ခါကျဆရာဟိုပေါ့နော်စီးပွားရေးလုပ်ငန်းတွေကိုဆရာအဲ့ digitalization ကူးလာနဲ့ပတ်သက်ပြီးတော့ဆရာကအကြံပေးချင်တယ်ပြီးတော့ဒီပညာရောအဲ့ဒါ digitalization မှာဘယ်လိုနေရာကနေဘယ်လိုမျိုးအသုံးချလို့ရလဲပေါ့နော်။ဆရာအဲ့ဒါလေးဆွေးနွေးပေးသင့်ပါတယ်ရှင်။အဲကျွန်တော်တို့ကတော့ဒါ digital transformation ပေါ့နော်။ဒါအဲ့ဒါကိုစခဲ့တာတော့ခုဆိုရင်နှစ်နှစ်လောက်တော့ရှိပြီ။ဒါအရင်ဆုံးတွေကလည်းကျွန်တော်တို့ဒါ computer systems တွေကိုသုံးတယ်ကျွန်တော် ERP systems သုံးတယ်sales ordering sales processing ကျွန်တော်တို့သုံးတယ်နောက်ပြီးတော့ဒါကျွန်တော် SAP သုံးတယ်ပေါ့နော်။အဲ့အရာတွေကတော့ကျွန်တော်တို့သုံးတယ်။ဒီ COVID ကဖြစ်သွားတဲ့ဥစ္စာဒီခုနဒေါက်တာထွန်းသူရသက်ပြောသလိုပဲဟိုတွန်းပို့လိုက်တဲ့သဘောအရင်ဆုံးကဒါမလုပ်တဲ့လူကိုလုတ်ဖြစ်အောင်တွန်းပို့လိုက်တဲ့သဘောပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ technology ကိုအသုံးပြုခြင်းဒီ choice မဟုတ်ဘူးတကယ်တမ်းလုတ်ကိုလုတ်ရမယ်ကျွန်တော်တို့တော်တော်များများလုပ်ငန်းတွေကိုလုပ်ငန်းက technology လုပ်ငန်းမှမဟုတ်တာဟိုတယ်ခီးသွားလုပ်ငန်းတို့ဟိုဒါစသည်ဖြစ်ပေါ့နော်ဒါဟိုဘဝလုပ်ငန်းတို့ပေါ့ညမဆိုင်ဘူးဗျတကယ်တမ်းကကြတော့ဟို technology ကိုနောက်ပိုင်းမှာပေါ့နော်ကျွန်တော်တို့ကအရင်တုန်းကဆိုလို့ရှိရင် silo တွေနဲ့ကျွန်တော်စဉ်းစားတယ်ဒါ sales department ဒါ purchase department ဒါ IT department လို့စဉ်းစားတယ်ကျွန်တော်တို့ရှိမှာကတော့အဲ့လိုမစဉ်းစားဘူး technology က vertical မဟုတ်ဘူး horizontal အကုန်လုံးနဲ့ဆိုင်တယ်အဲ့တော့ဌာနတိုင်းဒီ technology နဲ့ဆိုင်တဲ့အတွက်ကြောင့်မလို့ technology ဒီ horizontal foundation လို့ကျွန်တော်တို့ယူဆတာပေါ့နော်အဲ့လိုလုံးမှာပဲဖြစ်မယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ covid မှာလည်းဖြစ်ကောကျွန်တော်တို့ကဒါ mission statement တစ်ခုကိုကျွန်တော်ထုတ်လိုက်တယ်အဲ့ဒါပါလဲဆိုတော့ဤပညာကိုသုံးပြီးတော့နည်းနည်းနဲ့များများလုပ် do more with less ဆိုပြီးကျွန်တော်တို့ကလုပ်လိုက်တယ်ကျွန်တော်အဓိက objective ကတော့ပါလဲဆိုတော့အဲ့ဒါကိုလုံးဝချင်းပေါ့နော် technology လုံးဝချင်းသုံးဝချင်း objective ကတော့ number 1ကျွန်တော်တို့လုပ်ငန်းစွမ်းဆောင်မှုပေါ့နော်စွမ်းဆောင်ရည်တက်အောင်ကျွန်တော်တို့ကလုပ်ရမယ်ဥမာကျွန်တော်ပြောပြမယ်ကျွန်တော်တို့ရဲ့ sales ordering ကို sales processing ပေါ့နော် sales processing ကိုကျွန်တော်တို့ပြင်လိုက်တဲ့အခါမှာ online လုပ်လိုက်တဲ့အခါမှာကျွန်တော်တို့တနေ့ကိုတနိုင်တက်တာတလကို25ရက်ဆိုရင်တရက်ပူထွက်လာတယ်အတူတူပဲအဲ့တော့ကျွန်တော်တို့ကတရက်ပူရောင်းနိုင်တာဖြစ်သွားတယ်အဲ့တော့အဲ့လိုပေါ့နော်ဒါကျွန်တော်တို့ဟိုအစတွေကရှိတယ် do more with less ပေါ့နော်အဲ့ဒါကိုကျွန်တော်ဖြစ်ခဲ့တယ် productivity တက်သွားတယ်နောက်တစ်ခုကကျွန်တော်တို့ productivity တက်မှသာလျှင်ကျွန်တော်တို့က competitive ပူဖြစ်မယ်ရှင်ပြိုင်နိုင်စွမ်းဖြစ်မယ်အခု covid ဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့လုပ်ငန်းတွေအကုန်လုံးဒီရှင်ပြိုင်နိုင်အောင်လို့ကိုပြင်ဆင်ထားပြီးတော့ဟုတ်ရှင်ပြိုင်စွမ်းဒီအရန်ကိုပြင်ထန်လာလိမ့်မယ်အဲ့ဒါကိုကိုမခံနိုင်ဘူးဆိုရင်ဒါကိုကတော့ဒါဆက်ပြီးတော့ရှင်သန်ဖို့တော်တော်လေးခက်သွားလိမ့်မယ်နောက်ဆုံးတစ်ခုကတော့ကျွန်တော် technology ကိုဒီပို့ပြီးတော့တုံးလာတာပါလဲဆိုတော့ risk management ဒါဒီဟာဒီ risk ပဲ
ဒီ covid ဖြစ်သွားတယ်ပိတ်သွားတယ်ဒါ order တွေလုပ်လို့မရ consumer တွေနဲ့တိတွေ့မှုမရှိတော့ဘူးဆိုတော့အဲ့ဒါဒီ risk ပဲဒါပေမဲ့အဲ့ risk ကနောက်တစ်ခါမလာဘူးလို့ကိုကပြောလို့မရတော့အဲ့တော့ second wave လာမလားနှုတ်ဆိုဒီဖြစ်နီးတနည်းနဲ့ပြန်လာမလားအဲ့တော့ဒီ service ကို disrupt မဖြစ်အောင်လို့ပေါ့နော်မကျသွားအောင်လို့ဒီ technology ကပဲကိုကလုပ်လို့ရမယ်လူဆိုလို့ရှိရင်သွားလို့မရတော့ဘူးဒါပေမဲ့ဒါ online ဖြစ်နေရဆိုရင်ဆက်တိုက်ဆက်လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ company မှာလုပ်ထားတဲ့တချို့ initiative တွေကိုကျွန်တော်တို့ဒီမှာတင်ပြမယ်နိတင်ပြတဲ့ခါမှာတခြားဟိုလူတွေအနေနဲ့ဒါဟိုစဉ်းစားလို့ရတာပေါ့နံပါတ်1ကျွန်တော်တို့ policy ချတာကတော့ 100% online 2020အပြီးမှာ December မှာလုံးဝ 100% online ရှိသမျှ workflow အကုန်လုံးဒီ 100% online ပြီးတော့လို့ရှိရင်တက်နိုင်ရင် mobile app ကိုသုံးမယ်ဟိုကျွန်တော်တို့ဒါ desktop မသုံးဘူးဒါကျွန်တော် website ကိုမသုံးကျွန်တော် mobile ကိုသုံးမယ်ဟိုတန်းခုံမယ်ပေါ့နော်ဒါကိုကျွန်တော်ထားတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ operations ကဏ္ဍမှာဆိုရင် sales ကဏ္ဍမှာ processing ကို automate လုပ်ပြီးပြင်မယ်ကျွန်တော်တို့covid မှာရက်လက်ရက်သွားအောင် customer တွေကကျွန်တော်တို့ order ပေးလို့မရတော့ဘူးအဲ့တော့ကျွန်တော် sales ordering ပြီးတော့လို့ရှိရင် purchase finance ဒါကျွန်တော်တို့ CRM ဒါပြီးလို့ရှိရင် HR ပေါ့နော်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့က systems တွေထည့်တော့မယ်အဲ့ဒါနဲ့ဆက်သွားတော့မယ် 100% ဒါဖြစ်ရလိမ့်မယ်ဒါ operation ကဏ္ဍ collaboration မှာလည်းကျွန်တော်တို့ဒါ company မှာဆိုရင်တခါလေးသတ်မှတ်ထားလိုက်တယ်သုံးလို့ရတယ်နဲ့သုံးလို့မရတာကျွန်တော်တို့မှာဆိုရင် Viber သုံးလို့မရဘူးသုံးဝင်မပေးဘူးကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါ Zoom သုံးရမယ် officially ပြီးတော့ရှိရင် Teams သုံးမယ်ပြီးလို့ရှိရင်ကျွန်တော်တို့ Trello ကျွန်တော်သုံးတယ်နောက်ဆုံးကတော့ကျွန်တော် data analytics နဲ့ visualization အတွက်က Tableau အဲ့လိုဟာမျိုးဒီ system ဆိုတခါချပဲဒါပဲသုံးရမယ်ကျွန်တော်သုံးလို့မရဘူးပေါ့နော်အဲ့ဒါကျွန်တော်တို့ဒါ collaboration အတွက်သုံးတယ် payments မှာဆိုရင်ဒီနောက်ပိုင်းကဒါအစိုးရကလည်းဒါ online payment ကိုတော်တော်လေးကိုဇောင်းပေးပြီးတော့ဒါလုတ်ကိုလုတ်ရမယ်လို့ပြောရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအရင်တော့ဆိုရင်တော့ COD ပေါ့နော် cash based ပဲဒါပေမဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီ credit card debit card QR ဒါဟို MPU မီဒီ method of payment မဆိုလက်ခံလို့ရအောင်လို့ကျွန်တော်တို့ကလုပ်ထားတာပေါ့နော် နောက်ဆုံးကျွန်တော်တို့တင်ပြရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ engagement ပေါ့ consumer engagement customer engagement ဟို phone call ရမယ်လောက်တော့အဲ့တော့ကျွန်တော်တို့က mobile app ရှိရမယ်ကျွန်တော်တို့ website ရှိရမယ် chatbot သုံးရမယ်အဲ့တော့အဲ့လို systems တွေနဲ့ကျွန်တော်တို့ကသုံးမှသာလျှင်ကျွန်တော်တို့ကိုကျွန်တော်ဆက်ပြီးတော့ compete လုပ်လို့ရမယ်လို့ယူဆတာပေါ့နော်အဲ့တော့ technology ကတော့လုံးဝကိုမဖြစ်မနေ choice မရှိတဲ့ဒါဟိုသုံးရမယ်အချက်ပေါ့တော်များများတော့လုပ်ငန်းတွေအားလုံးကလည်းတက်နိုလော်ဂျီကသူတို့နဲ့ဆိုင်ရပြီပေါ့နော်ဒါရိုက်ကိုဆိုင်လာပြီအဲ့လိုမျိုးသုံးနေကြတာလည်းမြင်ရပါတယ်ဆရာအခုအေးပညာရေးခန္ဓာဘက်မှာဆိုရင်ဆရာကအချင်းချင်းရဲ့ strategy first ကပေါ့နော်အခု online learning နဲ့ course learning လို့အားမျိုးတွေလောက်လာတာတွေ့ရပါတယ်ဆရာအဲ့ဟာရောဆရာဘလို့ idea ရခဲ့တာလဲပေါ့နော်အဲ့ဒါလုံးပုံပြီးတော့ဘာခက်ခဲတွေလဲကြုံခဲ့ရသေးလဲပေါ့ဆရာအဲ့ဒါကိုကျင်ပါလေရှင်ဟုတ်ကဲ့ကျွန်တော်တို့ကခုနဆရာတို့ပြောသလိုပေါ့နော်ရက်သွားတဲ့အချိန်မှာကျွန်တော်ဘလို့ကြည့်လဲဆိုတော့ဒါကကိုယ့်ဘာကိုပြန်ပြီး reinvent လုပ်ဖို့ပြန်စမ်းသစ်ဖို့အချိန်ဖြစ်တယ်။အဲ့တော့ကိုယ်နဲ့ဘယ်သူတွဲလို့ချင်းလဲဆိုတော့ဝန်ထမ်းတွေလည်းရုံးမှလာနေရတယ်လို့ရှိတယ်။ဆိုတော့တကယ်တမ်းဟိုသိချလုပ်ဖို့ကြတော့သူတို့ရုံးမှလာနေတယ်လို့ရှိပါတော့။ဆိုတော့အဲ့ဒီလောလောဆယ်တက်လက်ဆလူတွေအတွက်အဆင်ပြေအောင်ကျွန်တော်တို့အရင်ဆုံးစဉ်းစားရတာ။တကယ်တမ်းတော့ကျွန်တော်တို့ blended learning လုပ်နေတာဟိုကြာပြီ၃နှစ်နှစ်လောက်ရှိပြီပေါ့နော်။ဆိုတော့ဒါပေမဲ့ဆရာတွေကလည်းဗီဒီယိုလိုက်ချင်ဘူး။အကြောင်းသားတွေကလည်းမကြည့်ချင်ဘူး။အဲ့အခုကြတော့ဆရာတွေကလည်းရိုက်ဖို့ပို့ပြီးတော့အားတန်ပါတယ်။ဘာလို့လဲဆိုတော့သူတို့လည်းအားသွားပြီ။ဆိုတော့ဝန်ထမ်းတွေကလည်းကျွန်တော်ကဟိုသူတို့အတွက်လည်းအလုပ်ရစေချင်တယ်ဆိုတော့ကျွန်တော်တို့အဲ့အရင်ဆုံး SFU Expo နော်။အဲ့ဒါကိုကျွန်တော်တို့စပြီးလုပ်တယ်။လုပ်တဲ့အချိန်မှာကျွန်တော်စဉ်းစားတာကတော့ဟို online learning မှာအဓိကပြဿနာက audio visual quality ပေါ့နော်။ရုပ်တံမကောင်းဘူးဆိုရင်ပြတ်တောင်းဆိုကြည့်ရတာအရသာမရှိဘူး။အဲ့တော့ကျွန်တော်တို့အဲ့ဒါလေးတေချာလုပ်မယ်ဆိုပြီးတော့တသက်ရဲ့အဖြစ်အောင်လုပ်ပြီးတော့အဲ့ဒီ SFUX ကိုစလုပ်တယ်ပေါ့နော်အဲ့တော့အနီးကတကယ်ကိုဆရာတွေကိုလည်းအဲ့လိုကင်မရာတွေကိုကြည့်ပြီးတော့ပြောဖို့ပေါ့နော်ဆိုတော့တော်တော်တော့ကျွန်တော်ကိုယ်တိုင်လည်းသင်တော့တော်တော်ကြောင်ပါတယ်ဆက်စားချင်ဒါပေမဲ့နောက်ပိုင်းကျတော့ကြည့်ပြီးသင်တဲ့ခါကျတော့ဒီရှိတဲ့လူရဲ့ attention ပေါ့နော်တိတ်မလွန့်တော့ဘူးဆိုတော့အဲအကြောင်းသားတွေကလည်းကြိုက်တယ်ဘာလို့လဲဆိုတော့သူတို့ဆိုပိုတောင်ကြိုက်သွားတယ်အတန်းနဲ့မှဆိုလို့ရှိရင်နဲ့စိတ်ကဟိုရောက်တရောက်နေတယ်အခုအိမ်မှာကျတော့စိတ်ဟိုရောက်တရောက်ဆိုခဏရက်ထားလိုက်ပြီးတော့ပြောမှပြန်ကြည့်ပေါ့နော်ဒီခါလေးကျရင်ည7:00နာရီမှကြည့်ပေါ့နော်ပြီးတော့အိတ်သွားတော့ဆိုတော့အိတ်သွားတယ်ပြန်ကြည့်ပေါ့လေအဲ့တော့တချို့ကမေးဖို့ခက်တယ်ဆိုရင်လည်းသူတို့ပြန်ကြည့်လို့ရတယ်ဆိုတော့သူတို့ကအဲ့ဒီ pre recorded ပေါ့နော်အဲ့ဒါကိုသူတို့တော်တော်သဘောကျကြတယ်ဆိုတော့ပြီးတော့သူတို့အချိန်ကြီးနဲ့လည်းစောင့်ပြီးတော့ join ဆရာမလို့ပေါ့နော် Zoom ဆိုရင်ကျွန်တော်တို့ကအချိန်စောင့်မ join ရအောင်ဆိုတော့6:00တန်းဆို6:00သူလာမှာဆိုတော့
အဲ့ဒါကိုသူတို့ကြိုက်တယ်နောက်ဒါပေမဲ့ zoom ကိုလည်းသူတို့သဘောကျတဲ့အပိုင်းရှိတယ်ကျွန်တော်တို့အခုဆိုဘာလုပ်ကြလဲဆို zoom နဲ့ဆိုရင်ဒီ workshop လေးတွေပေါ့နော်ဆိုတော့သူတို့နဲ့ဟိုမှာ breakout room လေးလို့ discussion လို့တစ်ခါပြန် join ပေါ့နော်အဲ့ဒါမျိုးတွေလည်းကျွန်တော်တို့လုပ်ဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့သုံးနေတာကတော့အဲ့ဒီ SFUX ဆိုတာသုံးတယ်နောက်ပြီးတော့model ပေါ့ model နဲ့လည်းကျွန်တော်တို့လုပ်ထားတာတော့ကြာပြီအဲ့ဒီပုံမှာလည်းကျွန်တော်တို့အတန်းနေ runner ရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့အဲ့ဒါလုပ်ရင်းနဲ့ပါသောတတိယလည်းဆိုတော့ဩကလေးတွေလည်းအကြောင်းဖွင့်တော့မယ်ဆိုတော့အကြောင်းကလည်းတက်လို့မရဘူးအဲ့ဒါဆိုရင်ဒီကလေးတွေဘယ်လိုစတင်ကြမလဲပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ဒီ wazo learn ဆိုပြီးတော့ idea တခုရတယ်ပေါ့နော်ဆိုတော့ SFUX မှာဟိုတို့ကျောင်းသားတွေကြိုက်ကြတဲ့အပိုင်းလေးရှိတယ်အဲ့ဒါတွေကိုငါတို့ကလေးတွေအတွက်ဘာလုပ်ပေးလို့ရမလဲအဲ့ဒီပုံစံလိုမျိုးပဲလုပ်မယ်ဆိုပြီးတော့ကျွန်တော်တို့ဒီဘာသာစုံအတန်းစုံဆက်စချင်းကတော့အင်္ဂလိပ်စာပဲလုပ်မယ်လို့စဉ်းစားတယ်အင်္ဂလိပ်စာပဲလုပ်မယ်အင်္ဂလိပ်စာအတန်အတွက်တွေသူတို့ပြန်ကြည့်လို့ရအောင်ဆိုပြီးတော့ကျွန်တော်တို့ဗီဒီယိုလေးရိုက်ပြီးတော့လုပ်ပါတော့နော်အဲနောက်ကြတော့မိဘတွေရောအကြောင်းတွေရောဘာသာစုံလုပ်ပေးပါတဲ့ဘာလို့ဆိုတော့တပတ်ခြားပဲကြောင်းတက်ရမယ်ဆိုတော့အဆင်မပြေဘူးတဲ့ဆိုတော့ Okay ဘာသာစုံလုပ်မယ်ဆိုတော့အဲ့မှာဂျမ်းဖြစ်ကုန်အောင်ဆိုတော့ဟိုအလုတ်ကဟိုအားလုံးကျွန်တော်တို့တွက်ထား88ဘာသာရှိတယ်ဆိုတော့တချို့နိုင်ပေါင်း15600လောက်ကျွန်တော်တို့ရိုက်ရမယ် finish ဟိုလုံးဝဗီဒီယိုထွက်ပါတော့နော်ဆိုတော့အဲ့တော့မနှဆိုင်ညာဆိုင်နေဖြစ်ကုန်ပြီးတော့အိုအခက်အခဲတွေကတော့ကျောင်းသားတွေဘက်ကလည်းအခက်အခဲရှိတယ်။ခုနကျွန်တော်တို့ကတော့ပညာရေးကိုတတ်နိုင်သမျှလက်လန်းမိစေချင်တယ်။ဆိုတော့ SFUX မှာရောအခုဘာဆိုလန်းဆိုပို့ပြီးတော့တက်တာအောင်ပေါ့နော်။ကျွန်တော်တို့9000 9000တစ်နှစ်လုံးမှအဲ့လိုမျိုးနဲ့ကျွန်တော်တို့ all out ထိကိုသွားချင်တယ်ပေါ့နော်။ဒါပေမဲ့အခက်အခဲကဘာရှိနိုင်လဲဆိုတော့ data charges တွေပေါ့။ကျွန်တော်တို့10တန်းဆိုလို့ရှိရင်35 GB ရှိတယ်။အဲ့ဒါတစ်နှစ်လုံးစာဆိုရင်နော်။ဆိုတော့download ဆွဲမယ်ဆိုရင်ဒီ device อ่ะဒီ 35GB ကိုဘယ်လိုထိမ့်လဲဖြတ်ပြီးပြန်ဆွဲရင်လည်းသူတို့ data ဘိုးကြီးပဲ3,000 3,000အနည်းဆုံးကုန်မယ်3,000လောက်တော့ကုန်နိုင်တယ်ပေါ့နော်ဆိုတော့ဒါရီက challenge ဒါကတော့သုံးဆွဲသူဘက်ကပေါ့နော်ကျွန်တော်တို့လုပ်ငန်းဘက် challenge တွေကတော့ကျွန်တော်တို့ကဟိုကအစ်စ်တွေကုန်ပြန်တင်ယူရတာပေါ့လေအဲ့တော့ကျွန်တော်ဝန်ထမ်းနိုင်အောင်လည်းကျွန်တော်ပြောပါတယ်ဟိုဒါကကိုယ့်ရဲ့ရင်းနှီးမြှုပ်နှံမှုလို့သဘောထားပေါ့နော်လကားအချိန်တွေကုန်သွားတာမဟုတ်ပဲねဒီမှာလှုပ်လိုက်တဲ့ဟာလေးอ่ะဒါပြီးသွားရင်ပတ်စံတွေပို့ရဖို့ပို့ပြီးတော့အောင်မြင်ဖို့ပို့ပြီးတော့တိုးတက်ဖို့ဘလို့ဒီဟာလေးကို investment အနေနဲ့ရင်းနှီးမြှုပ်နှံမှုအနေနဲ့သုံးကြမလဲပို့လေဆိုတော့ဟိုရုံးထဲမှာတော့အကုန်လုံးပြန်တင်ယူရတာပဲအရင်တော့ဈေးရောက်နေတဲ့လူတွေအခု video edit လုပ်နေတယ်ဆိုတော့ကျွန်တော်တစ်ယုံလုံးဒီ video edit လုပ်တတ်သွားပြီကျွန်တော်တခါရဲ့ main ထုတ်ထားတယ် video edit မလုပ်တတ်ရင်နောက်လာအလုပ်ပြုတ်ပြီနော်ဆိုခင်ဗျား unpaid leave ပေးမယ်အဲ့တော့ဟိုနှစ်ပတ်အချိန်ရှိရဲတင်ပါဆိုတော့အဲ့လိုမျိုးလေးပေါ့နော်ဆိုတော့ဟိုဆိုတော့ဆင်တော့ပြေပါတယ်ဖြည်းဖြည်းတော့လှုပ်ရတာပေါ့တော်တော် challenging ဖြစ်မှာပါနော်ဟုတ်ဟုတ်အဲ့ဒါအရင်ကတော့ပြန်ဟုတ်ကဲ့ဟောပါပေါ့နော်အဲ့တော့ဒီအခုဆွေးနွေးတဲ့နောက်ကပေါ့ဆရာပညာရေးရောစီပို့ပေါ့နော်ဒီလုပ်ငန်းစီးပွားရေးပိုင်းတွေရောအားလုံးကတော့ဒီ challenging တွေရံ့များတယ် technology ဘက်ကိုသွားဖို့อ่ะဒါပေမဲ့သွားဖို့လည်းသွားရမှာပေါ့နော်အခုတကဘာလုံးဆိုင်ရာအနေနဲ့ကလည်းဒီdigital economy digital စီးပွားရေးဘက်ကိုသွားနေပြီဆိုတော့ပေါ့လေဆရာဟို report တစ်ခုဖတ်ဘူးပါတယ်ဆရာအဲ့ဒီပေါ့နော် Oxford economic ကထုတ်တဲ့ digital skill ကိုပေါ့ပေါ့သူကတော့ပြောထားတယ်သွားဖို့သွားရမှာဘာလို့လဲဆိုတော့သူကတော့ဒီကမ္ဘာလုံးစီးပွားရေးရဲ့ပေါ့နော်ဟို2019တုန်းကဒီကမ္ဘာလုံးစီးပွားရေးရဲ့ 16.4% တဲ့အဲ့ဒီပေါ့နော်ဒီ digital စီးပွားရေးဖြစ်တယ်ပေါ့ပြီးသူခန့်မှန်းထားတယ်2025မှာဆိုရင်ね 24.3% ထိရှိလာမယ်ပေါ့နော်တော်တော်များများနဲ့လည်းသွားနေတယ်ပြီးတော့သူကရှိန်ဟုံလည်းကြီးလို့ပေါ့နော် impact ကလည်းကြီးတဲ့သဘောမျိုးပေါ့နော်ဒီမှာအဲ့လိုမျိုးဆိုတော့ဒီမြန်မာနိုင်ငံရဲ့ digital စီးပွားရေးအကြောင်းလေးလည်းသိချင်လာတယ်ပေါ့နော်ဆရာပြီးတော့အဲ့ဒါအင်ဂျင်နီတွေကောဘယ်လိုလုပ်နေကြပြီလဲဒီကရောဘယ်ချင်းနေရှိပြီဘယ်လောက်ပြင်ဆင်ထားပြီလဲပေါ့အဲ့ဒါကတော့ဒီ digital economy development committee ရဲ့ active member ဖြစ်တဲ့ဆရာကိုသူကတက်ကိုနေချင်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒီကိုယ်နိုင်ငံအနေနဲ့ဘယ်ချင်းရောက်ပြီးသူပြောမိတဲ့အခါမှာနှစ်ပိုင်းပေါ့ဒီပိုင်းကတော့ macro level မှာကိုယ်နိုင်ငံအနေနဲ့ပဲအဆင့်ရောက်ပြီလေပေါ့နော်ခြုံငုံကြည့်တဲ့အခါမှာကမ်ဘောဒီးယားနဲ့ရှင်ကိုကဘယ်လောက်ရောက်ပြီလဲဗီယက်နမ်နဲ့ရှင်ဘယ်လောက်ရောက်ပြီလဲနောက်တစ်ခုကကြတော့ကျွန်တော်တို့ကတကယ်ကိုကျွန်တော်တို့ကကော်မရှယ်ဒီကော်မတ်လေဗယ်ပေါ့ဒီမက်ခရိုလေဗယ်မဟုတ်ဘဲနဲ့မိုက်ခရိုလေဗယ်မှာဒီကလစတာအလိုက်မှာဘယ်လောက်အခြေအနေရှိတယ်ဘစ်နက်စ်လေဗယ်တစ်ခုချင်းစီကဘယ်လောက်ထိအခြေအနေရှိတယ်ဆိုတော့ကျွန်တော်တို့သုံးသပ်လို့ဖို့လို့ပါတယ်ကျွန်တော်မြင်တာတော့ဒီဟိုကျွန်တော်တို့ကဟိုပေါ့နော်ဒီအခုမှစတာပေါ့သူတို့ကျွန်တော်တို့ခေါ်တာတော့ infant stage အခုမှစတာတော့ကြာပြီဒါပေမဲ့ကျွန်တော်တို့ရဲ့နေရာဟိုဒီနော် infant stage မှာပဲရှိသေးတယ်ဒါကြောင့်လည်းကျွန်တော်တို့ပြောတာဒီ quantum leap လို့ခေါ်တဲ့ခုံနဲ့ပေါ့နော်ကျွန်တော်လည်း leap frog လို့ခေါ်ကြတယ်ဒီခုံပြီးတော့ကူးတဲ့စနစ်ကိုသုံးဖို့လိုတယ်ခုနကလည်းဥဝေဖြိုးပြောသွားတယ်ကျွန်တော်တို့က apps တွေကိုသုံးမယ်နော်ဒီ desktop ကို
bypass တော့ మే ကျွန်တော်တို့က desktop ဆိုတာ computer စီပေါ့เนาะကျွန်တော်တို့က computer တွေ kick ကကျွန်တော်တို့မြန်မာနိုင်ငံမပြိလိုက်ဘူးလူနည်းစုကပဲ computer သုံးနိုင်ခဲ့တာအခုချိန်ထိပေါ့เนาะအဲ့တော့လူအများစုကကျွန်တော်တို့ကဒီ computer kick ကိုကြော်ပြီး mobile devices တွေပေါ့ tablets တွေ phones တွေကိုသွားမယ်နောက်ပိုင်းမှာကျွန်တော်တို့ IoT တွေဘာတွေပေါ်လာတဲ့အခါမှာ mobile device ဆောင်လို့ဂျင်မလို့ပဲ sensor တွေနဲ့ကျွန်တော်တို့ကနော်ဒီ AR တွေကျွန်တော်တို့သုံးပြီးတော့လုပ်လို့ရတာဖြစ်မယ်အဲ့တော့ဒီ leapfrogging ကကျွန်တော်တို့ရဲ့ဟိုပေါ့နော်ဒီ vision ဖြစ်တယ်အခုနိုင်ငံကဒီတိုင်းပြည်လို့ရှင်သူများကိုကြော်ဖို့နေနေတတမှီစရာအကြောင်းတော့မရှိဘူးအဲ့တော့ကျွန်တော်တို့က unless we quantum leap ပေါ့နော်ကျွန်တော်တို့ကခုန်ကူးဖို့ဆိုတော့ကျွန်တော်တို့ကအမြင်ရှိဖို့လိုတယ်အင်အားရှိဖို့လိုတယ်ဒီနှစ်ခုကိုကျွန်တော်တို့အစုစည်းဖို့လိုတာပေါ့နော်။ကိုယ့်နိုင်ငံကဖက်ဖက်ကနောက်ကျနေတာတွေရှိတဲ့အခါမှာအားလုံးမှာတော့ကိုက quantum leap လုပ်လို့မရအောင်။ကျွန်တော်တို့ကရွေးချယ်ပြီးတော့ကန္တာတချို့ကိုကျွန်တော်တို့ကသူများထက်တောင်းအောင်လုပ်မယ်ဆိုတဲ့ efficiency ဖို့လိုပါတယ်။အဲခုနကလည်းကျွန်တော်တို့အဲ့တော့အဲ့လိုလုပ်ဖို့ဆိုလို့ရှိရင်ဒါတော့ holistically ပေါ့ကိုယ့်နိုင်ငံအနေနဲ့ခုံပြီးတော့ကြော်ကျင်တယ်ဗီယက်နမ်ကိုမှီကျင်တယ်ကြော်ကျင်တယ်ဆိုလို့ပြောလို့ရှိရင် this is တခုချင်းစီကကျွန်တော်တို့ကဒီ capacity ရှိဖို့လိုတယ်။ဒီ capabilities ရှိဖို့လိုတယ်အဲ့တော့ဒါခုနကဦးဖြူပြောခဲ့တဲ့ digital transformation ပေါ့ညီမလည်းပြောခဲ့တယ် digitalization လို့ပြောတယ်အဲ့တော့ဝါဟာရနှစ်ခုကျွန်တော်တို့သုံးကြတယ် digitization နဲ့ digitalization မတူdigitalization ဆိုတာ transformation ကိုပြောတာအသွင်ပြောင်းသွားတယ်ကျွန်တော်တို့ကပုံမှန်အတန်းထဲမှာသင်တဲ့ဟာကိုဗီဒီယိုရိုက်ပြီးတော့ကျွန်တော် e-learning လုပ်လို့မရအောင်ကျွန်တော်တို့အတိုင်းမျိုးလုပ်တာကို digitalization ခေါ်တယ်ကျွန်တော်တို့ကဒါဒါဒီကျွန်တော်တို့ကအလုပ်မဖြစ်ဘူးအကြောင်းသားနားထောင်မယ်ဖတ်မယ်ပြီးရင်သူအိပ်ပျော်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့ပြန်ရမှာ game set ပြန်ရမှာသူသဘောကျတဲ့ games နဲ့ကျွန်တော် education contents နဲ့ရှင်လို့ရဖို့လိုတယ်ရှင်လို့ရဖို့ဆိုကျွန်တော်ခုနကပြောရဲအသွင်ကူးပြောင်းခြင်းလို့ဖို့လိုတယ်အဲ့တော့အသွင်ကူးပြောင်းနေဆိုတဲ့ဟာမှာအသွင်ဆိုတော့ကျွန်တော်တို့က very superficial ပေါ့အပေါ်ရန်ဆန်တယ်အဲ့တော့ကျွန်တော်အခြေခံကျတဲ့အသွင်ကူးပြောင်းခြင်းဖြစ်မှာပဲကျွန်တော်တို့ businesses တွေက leapfrog လုပ်လို့ရမယ်ခုန်ကူးလို့ရမယ်ကျွန်တော်တို့မျှော်လင့်တာတော့လူငယ်တွေပေါ့နော် millennials တွေအခုလာတဲ့ generation alphas တွေသူတို့ကမွေးတဲ့ကဖုန်းတွေတက်ဘလက်တွေနဲ့တို့ကជីပြင်လာတဲ့အခါမှာဒီလူငယ်ကိုကျွန်တော်တို့ကအောင်ဆိုင်ပြီးတော့ပြုစုပြုထောင်ပေးမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ leapfrogging technology ကနော်ဒီခုနပြော quantum leap strategy ကဖြစ်နိုင်တယ်ကျွန်တော်တို့အခု covid ကာလမှာပြောင်းလဲတဲ့အခါမှာလည်းဘာတွေ့ရလဲဆိုတော့ work from home ကိုပြောတဲ့အခါမှာကျွန်တော်တို့က output ကိုမကြည့်တော့ outcomes ကိုကြည့်တာကျွန်တော်ဒီနေ့ကြာလို့တည်းကျွန်တော်ဘာ cost တွေပြီးလဲကျွန်တော်ပြီးတဲ့ခုနကပြောတဲ့သင်တန်းတွေကတကယ်ရောကျောင်းသားတွေသဘောကျရလားဒါကိုကျွန်တော်ပြောင်းသွားအဲ့ခါမှာဝန်ထမ်းတချို့ရဲ့ outcomes ကမရှိဘူးဝန်ထမ်းတချို့ရဲ့ outcomes က high performance သူလူစေရောက်လို့တာထက်သူကပို့ပြီးတော့ရှေ့ရောက်နေတာကျွန်တော်တို့တွေ့ရလိမ့်မယ်ဒါကိုကျွန်တော်တို့ကနားလည်ရမယ်နော်ဘာဖြစ်လို့ဒါဖြစ်နေတာလဲပေါ့နော် quantum leap လုပ်ရင်ကျွန်တော်တို့က 10x တွေတို့တယ်လူစေရောက်စာလုပ်နိုင်တဲ့ high performance တွေတို့တယ်ကျန်တဲ့လူတွေကို reskill လုပ်ဖို့လိုတယ်သူတို့မသိတာကိုကျန်တင်ပေးဖို့လိုတယ် upskill လုပ်ဖို့လိုတယ်ဒါကဏ္ဍမျိုးစုံပေါ့နော် academia စီဖြစ်နိုင်တယ်လယ်သမားလည်းဖြစ်နိုင်တယ်ကဏ္ဍအတိုင်းမှာကျွန်တော်တို့ကဒီ 10x တွေ 20x တွေဖြစ်မှာပဲကျွန်တော် quantum leap ပြမယ်ကိုယ်နိုင်ငံကသူများနိုင်ငံကိုကျွန်တော်တို့ကကြော်မယ်အဲ့တော့ကျွန်တော်တို့ macro level မှာပြောတာတော့ပြောတာပေါ့တကယ်တမ်းအရေးကြီးတာတယောက်ချင်းစီမှာအရေးကြီးတယ်အကြောင်းသားတယောက်ချင်းစီမှာအရေးကြီးအကြောင်းသားတွေကအဓိကပဲလူငယ်တွေအကြောင်းသားတွေအဓိကပဲပြီးရင် businesses တွေအရေးကြီးတယ်ဒီအခြေခံ building blocks တွေပြောင်းပါပဲကျွန်တော်တို့ပြောနေတဲ့အိမ်မက်တွေဖြစ်လာမှာပေါ့နော်အဲ့တော့ဒီနိကုံချုပ်ကျွန်တော်ဒီခုနပြောတဲ့ digital economy နဲ့နော်ဒီ transformation ကိုပြောမယ်ဆိုရင်တော့ကျွန်တော်တို့က quantum leap ကိုလုပ်ဖို့လိုတယ်ဒီတိုင်းပုံမှန်စဉ်းစားလို့မရအောင်ပုံမှန်အသွင်ပြောင်းလို့မရအောင်ဒီတကယ်ကို transformation အခြေခံကျတဲ့အသွင်ပြောင်းနေခြင်းဖြစ်မှာကျွန်တော်တို့ရမယ်အဲ့တော့ကျွန်တော်တို့ခံယူရတဲ့ဟာတွေကျွန်တော်တို့ပြန်စဉ်းစားဖို့လိုတယ်ခံယူထားတဲ့ဒီခံချက်တွေတဘောတရားတွေပြန်ဆန်းစစ်ပြီးတော့ကိုဗစ်ကတော့ကျွန်တော်မျက်နှာလှုပ်ဆောင်မှုတစ်ခုပေါ့နော်ကိုဗစ်ကိုကောင်းနေပြောတာမဟုတ်ပါဘူးမှကျွန်တော်တို့အစိုးရကအကောင်းကိုရှာပြီးတော့ဒါလေးကိုကျွန်တော်ချပြတာကျွန်တော်တို့အိတ်နေတဲ့ဟောပေါ့နော်နိုင်ငံတစ်ခုလို့နှိုးတယ်လို့ပဲတကယ်ပါလို့နှိုးတာပါဒါပေမဲ့ကျွန်တော်တို့ကတော့ပို့ပြီးအိတ်ပြောင်းနေတဲ့သူဆိုတော့ပို့ပြီးလန့်ပြီးနှိုးသွားတာပေါ့နော်ဒီမှာထပြင်းတော့မှီသွားရင်တော့ကျွန်တော်တို့ကောင်းမယ်လို့မြင်ပါတယ်ဒီလိုပါအခုတော့ဆရာပြောသူလုံလုံလိုက်တယ်လို့ပါပဲ business တွေနဲ့မကောင်းလူတွေရောပေါ့နော်ညီမတို့တွေရောပဲအားလုံးဟုတ်တယ်အခုကကျွန်တော်တို့မပြောင်းနိုင်ရင်ကျွန်တော်တို့ကရှိမှာမဟုတ်တော့ဘူးအဲတစ်ဖက်ကလည်းကျွန်တော်တို့အခုဒီ travel and tour အထီးဆုံးပေါ့ပညာရေး travel and tour အဲ့တော့ဒီကာလပြီးတာနဲ့လူတွေကခီးသွားဖို့ဆန့်ပြစ်နေကြတယ်အဲ့တော့သူတကယ်တမ်းဒီဟိုပေါ့ဒီကာလပြီးသွားတယ်တော့မဟုတ်ပေါ့เนาะကျွန်တော်တို့အဖြေတစ်ခုရလို့ကျွန်တော်တို့ကဟိုအစပြီးတော့ဒီ restriction စာ short ရဲ့အချိန်မှာလူတွေက economy က
တက်မှာပဲတကယ်ကိုကျွန်တော်တို့ကဒီเนาะဒီ high curve တစ်ခုညနေတက်လိမ့်မယ်အဲ့ဒီအချိန်မှာဘယ်လုပ်ငန်းတွေက ready ဖြစ်တယ်ဒါကျွန်တော်တို့ကြည့်မယ်ဒါပေမဲ့ကျွန်တော်သွားပြီမယ်နဲ့ကျွန်တော် safety ကိုလိုချင်တယ်ကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့ safety ဒါကိုကျွန်တော်လိုအပ်တယ်အဲ့တော့အားလုံးကပြောင်းဖို့ဟာ change is essence ပေါ့เนาะကျွန်တော်တို့မြင်ပါတယ်ဟုတ်ဆရာကပြောသလိုပဲပေါ့ခုတော့ဒါ booming ဖြစ်တော့မှာလေဆရာ restriction တွေ short လိုက်ပြီဆိုရင်เนาะအဲ့လိုမျိုးဆိုရင်เนาะအကုန်လုံးကတော့အသင့်အနေထားဖြစ်ဖို့လေလိုတာပေါ့နော်ဆရာပြောသလို quantum leap လို့ပို့ဒီ infant stage ကနေပြီးတော့အဲ့တော့ business တွေအပိုင်းကကျတော့ဒီ globally competitive ဖြစ်အောင်တို့ရောဘယ်လိုလိုက်ရအောင်လဲဆရာဘာတွေပြင်ဆင်ထားဖို့လိုမလဲပေါ့နော်အဲ့ဒါကိုတော့ဆရာဝိပြုချက်လောက်ဆွေးနွေးပေးစေချင်ပါတယ်ရှင်ဟုတ်ကဲ့competitive ဖြစ်ဖို့လို့ဆိုတာကတော့ကိုယ့်ရဲ့ productivity တက်ဖို့ကအရေးကြီးဆုံးပဲပေါ့နော်ဒါပေမဲ့ခုနကတော့ကျွန်တော်တို့ပြောတဲ့အထက်မှာ digital transformation တို့ဒါ technology တုံးတာတို့အဲ့အဲ့မှာကျွန်တော်စကားပလင်လေးတခုခံကျင်တာပေါ့နော် technology ကတကယ်တမ်း तू က enabler အရာတခုကိုပို့ပြီးတော့ကောင်းအောင်လုပ်ပေးတဲ့ enabler သူ့ကိုအတုံးမချသူ့ကိုဝယ်လိုက်တဲ့အတွက်ကြောင့်မို့သူ့ကိုရရှိတဲ့အတွက်ကြောင့်မို့လို့လုပ်ငန်းပြီးမြောက်အောင်မြင်တာမဟုတ်ဘူးကိုယ့်လုပ်ငန်းကိုယ်တိုင်ကကိုအဆင်ပြေရလာကိုပြန်ပြီးစမ်းစစ်ရမယ်ကိုယ့်လုပ်ငန်းကြီးကအစတည်းကမကောင်းဘူးအဲ့ဒါကြီးကို technology အုပ်လေတိတ်တော့ထူမှာတော့မဟုတ်ဘူးပေါ့နော်အဲ့တော့ကိုယ့်လုပ်ငန်းတကယ်ကို competitive ဖြစ်လာဆိုတော့ပြန်ပြီးတော့ sunset ဖို့ဒါလိုပါတယ်ခင်ဗျအဲ့တော့ကျွန်တော်တငငချင်းလေးကိုကျွန်တော်အများအားပြောရဲဥပမာလေးတခုရှိပါတယ် technology ကိုပြောရဲဆိုတော့ technology ကိုလို့ပြိုင်ကားတစ်ခုအနေနဲ့စဉ်းစားကြည့်လိုက်လို့ဒါကိုကကားမမောင်းတတ်ပဲတော့အဲ့ပြိုင်ကားကြီးကိုတက်မောင်းနေဆိုရင်တေချာပေါက်တိုက်မှာပဲလို့အဲ့တော့ဒါ technology ဆိုတာက enabler ဒါကိုယ့်ရဲ့လုပ်ငန်းကိုပိုကောင်းအောင်လုပ်ဖို့ဆိုလို့ရှိရင်တော့ကိုယ့်ရဲ့လုပ်ငန်း competitive ဖြစ်မဖြစ်ကိုကိုအရင်ဆုံး sunset ရမယ်အဲ့လုတ်တဲ့အခါမှာကျွန်တော်တို့ဒီtechnology kick ကိုရောက်တဲ့ခါမှာပေါ့နော်ဒါအဓိက၅ချက်ကိုတော့စဉ်းစားသင့်တယ်လို့ယူဆတယ်နံပါတ်၁အချက်ကတော့ကိုယ်လုပ်နေတဲ့အလုပ်တွေဟာမှန်တဲ့အလုပ်ကိုမှန်အောင်လုပ်နိုင်သလား do the right thing right ပေါ့နော်အဲ့ဒါသိအရေးကြီးတယ်ဒါမှန်တဲ့အလုပ်ကိုလုပ်မှတာလျင်ဒါ impact တစ်ခုရအရာတစ်ခုရဒါပေမဲ့အဲ့မှန်တဲ့အလုပ်ကိုတိပြီးတော့မှန်အောင်လုပ်နေရင်လည်း impact မရအောင်အဲ့တော့မှန်တဲ့အလုပ်ကိုတိပြီးတော့မှန်အောင်လုပ်နိုင်ရမယ်အဲ့ဒါလုပ်ချင်းဒီဘာလဲဆိုတော့ကိုယ့်ရဲ့တကယ် foundation ကိုချတာပဲမှန်တဲ့လုပ်ကိုမှန်အောင်လုပ်နိုင်နေဆိုရင်ကိုကဘလောက်ကြီးကျင်ကြီးလို့ရတယ်ဘယ်ဟိုပဲချဲ့ကျင်ချဲ့လို့ရတယ် scale လုပ်လို့ရတယ်ပေါ့နော်ဒါအဲ့ဒါအရေးကြီးဆုံးမဲ့ပထမတစ်ချက်ဒုတိယတစ်ချက်က productivity ကိုနေ့စဉ်နဲ့မျှစဉ်းစားရမယ်အဲ့တော့ဟာဒါလေးကတော့ဒါကိုရောင်းနေရတာပဲအဆင်ပြေမှာပေါ့ဆိုတာမစဉ်းစားရဘူးဒါဒီတဲ့ပိုကောင်းအောင် faster better cheaper ဟိုပုံမြအောင်လုပ်နိုင်သလားပိုကောင်းအောင်လုပ်နိုင်သလားပိုပြီးတော့ဈေးချိုအောင်လုပ်နိုင်သလားဒါအောင်အမြဲတမ်းစဉ်းစားရမယ်ဒါ productivity ရဲ့အခြေခံပေါ့နော်ပြီးတော့လို့ရှိရင်ကိုကဟိုဘာအောက်ထပ်စဉ်းစားရမလဲဆိုတော့ကျွန်တော်တို့ဟိုအဲ့ productivity တက်အောင်လုပ်ပြီးတော့လို့ရှိရင် product market fit ကလည်းတည်အရေးကြီးတယ်ကျွန်တော်တို့ကဟိုပစ္စည်းတစ်ခုကိုထုတ်လိုက်ရင်ဈေးကွက်ကလိုလားမလိုဘူးလားအဲ့ဒါအမြဲတမ်းပြန်ပြီးစမ်းစစ်နေရတယ်ကျွန်တော်သူတို့ပြန်တာကျွန်တော်တို့ဟိုဒီနောက်ပိုင်းမှာ B2C market ပေါ့ consumer ကိုတန်းပြီးတော့ဟိုစီးပွားရေးလုပ်ငန်းတွေရောင်းတဲ့ခါမှာအဲ့ဒါတိတ်အရေးကြီးသွားတယ် product market fit ကထင်သလောက်မလွယ်ဘူးအဲ့တော့ကိုကပစ္စည်းတစ်ခုကို launch လုပ်လိုက်တယ် launch လုပ်လိုက်တယ်ဆိုလို့ရှိရင်အဲ့ပစ္စည်းဒီ fit ဖြစ်မဖြစ်ကိုအချိန်လုံးကြည့်နေရတယ်မဖြစ်ရင်ချက်ချင်းပြောင်းနိုင်ရမယ်အဲ့တော့ change လုပ်နိုင်တဲ့ပြောင်းနိုင်တဲ့ speed ကတိတ်ပြီးတော့အရေးကြီးတယ်အဲ့ဒါအကျင့်ယူရတယ်ခုနကဟိုဒေါက်တာအောင်ချစ်ခင်ပြောသလိုပေါ့နော်ဒါသူဗီဒီယို editing ကို तू ကလုတ်ကိုလုံးအောင်ဆိုသိတယ်ဒါပေမဲ့ချက်ချင်းတော့မရတာချင့်ယူရတာပေါ့နော်အဲ့တော့ speed of change ကိုကောင်းအောင်လုပ်ပြရဖို့လိုတာပေါ့နော်နောက်ဆုံးတစ်ချက်ကတော့ကျွန်တော်တင်ပြချင်တာကဘာလဲဆိုတော့ဒါရအကုန်လုံးကို technology ကိုကြိုက်တယ်ကြိုက်တယ်လို့ပြောပြောနေတာနဲ့မရအောင်သုံးကိုသုံးရမယ်ကိုရင်နေ့စဉ်အလုပ်ထဲမှာလုံးဝကိုမသုံးမဖြစ်ဒါခုနကဟိုပြောသလိုပါအမိန်ထုတ်ပြီးတော့ဒါသုံးကိုသုံးရမယ်မသုံးလို့မဖြစ်ဘူးပေါ့နော်အဲ့တော့အဲ့ဒါလေးကိုတော့ဒါ globally competitive ဖြစ်အောင်လို့ဒါဒီအချက်ကလေးတွေကိုသတိမူဖို့လိုပါတယ်လို့ကျွန်တော်တင်ပြချင်ပါတယ်နောက်ဆုံးကတော့ဒါ technology ကိုဘယ်နေရာမှာသုံးမလဲလို့ကျွန်တော်မေးမယ်ဆိုရင်3ခုပေါ့နံပါတ်1ကတော့ analytics data တွေရပြီအဲ့ပုံမှာမူတည်ပြီးတော့ဆုံးဖြတ်ချက်ချရမှာလေဆုံးဖြတ်ချက်ဘယ်လိုချမလဲဆိုတော့ information ဘယ်ကနေရအောင်ယူမလဲ analytics ကအရေးကြီးတယ်ဒုတိယအရေးကြီးတဲ့ဥစ္စာကတော့ automation ကောင်းပြီကိုလုပ်နေတဲ့အလုပ်အမြဲပြန်ပြီးဆန်းစစ်ဒါကိုကိုက automate လုပ်လို့ရလားဒါကွန်ပျူတာနဲ့လုပ်လို့ရသလားဆက်နဲ့လုပ်လို့ရသလားဒါလေးကိုဆန်းစစ်တင်တာပေါ့နောက်ဆုံးတစ်ခုကတော့ဒီ engagement ပေါ့ engagement ကိုတောက်ဆောင်ပေးနိုင်တယ်အခုဆို chatbot တွေဒါဒီ 24/7 ဒါ engagement ပေးလိုက်တာပဲနောက်ပြီးတော့ engagement ကိုဘယ် channel မှာယူမှာလဲ
သက်အရေးကြီးတယ်အဲ့တော့ဒီနောက်ပိုင်းမှာကျွန်တော်တို့ဆက်ဆံတော့ကကျွန်တော်တို့ចောင်းတက်တော့ဆိုရင် market share ဆိုတော့ပြောကြတယ်သူတွေကဈေးကွက်ပိုင်ဆိုင်မှုပေါ့နော်ဒါပေမဲ့နောက်ကြတော့ဘာဖြစ်လာလဲဆိုတော့ market share ကနေ share of wallet ဆိုတော့ဖြစ်သွားပြန်အောင် consumer ရဲ့ဒါပုံပတ်စံအိတ်ထဲကပတ်စံပေါ့နော်အဲ့ဒါကိုကဘယ်လိုယူမလဲအခုနောက်ဆုံးကအဲ့ဒါလေနောက်တစ်ဆင့်တက်သွားပြီးတော့ share of attention ဆိုတော့ဖြစ်သွားအောင်အဲ့တော့ကျွန်တော်တို့လူတွေအကုန်လုံးဒါရှိသမျှဒါလူတွေအကုန်လုံးရဲ့ share of attention ကမိုဘိုင်းဖုန်းမှာရောက်သွားတယ်။အဲ့မိုဘိုင်းဖုန်းမှာကိုမနေနိုင်ဘူးဆိုရင်မရှိဘူးပေါ့နော်။ကို presence မရှိဘူး။ကိုမရှိရင်ကိုကအကြာကြီးတော့ခံမှာမဟုတ်ဘူး။အဲ့တော့အဲ့ဒီဟိုသုံးချက်ကိုတော့ကျွန်တော်တင်ပြချင်ပါတယ်။ရှေ့မှာတော့ဒီဟာဆွေးနွေးသွားရတော့လုပ်ငန်းရှင်တွေဘက်ကပေါ့နော်။စီးပွားရေးလုပ်ငန်းတွေဘက်ကမှညာလူတွေပြောသွားတယ်။ဟိုနောက်တစ်ပိုင်းမေးချင်တာကြာသုံးဆွဲသူတွေဘက်ကပေါ့နော်။အဲ့ဒါတော့ဆရာဦးအောင်ချက်ကောင်မေးပါမယ်။ပညာရေးပိုင်းပေါ့လေဆရာ။အခုဟိုပေါ့နော်။အခုဆိုရင်ဒီကိုဗစ်ကာလဖြစ်လဲဖြစ်ရောအားလုံးအား restricted လုပ်တဲ့ခါကျတော့အိမ်မှာပဲစတင်ရတယ်များလာတယ်အချို့ပေါ့နော်ဟိုညီမရဲ့တူလေးတောင်မှသူအလုံးကတန်းမဲ့ရှိနေပြီမြန် online ကနေတင်တယ်ဆရာမနဲ့တိုက်ရိုက်ပြောတယ်ဆိုတဲ့အလိုမျိုးတွေလုပ်ကြတယ်ပေါ့နော်သူတို့ကတော့ဟိုဆရာပြောသလိုပဲဒီလူငယ်အငယ်တွေကတော့သူတို့ဒီနည်းပညာရင်းနဲ့ရင်းနေပြီးပို့ကြီးပင်းလာတယ်သူတို့တော့တိတ်မခက်ဘူးပေါ့နော်ကလေးဆိုရင်တော့သူကတော့ပျော်ပြီးတော့ဒီချာလဲလုံနိုင်တယ်လိုက်လုံနိုင်တယ်ဒါပေမဲ့ဟိုပေါ့နော်နောက်တစ်ပိုင်းကကျမိဘတွေအပိုင်းနဲ့ဟိုပြောရရင်တော့ဆရာရဲ့ဟိုကျွန်တော်ညီမတို့လိုအရွယ်ပိုင်းနေရောနောက်နည်းနည်းကြီးရအောင်ရောသူတို့ကတိတ်အလောက်ကြီးမရင်းနေဘူးဆရာပြောသလိုကို desktop ခေတ္တမှာဟိုမိတဲ့လူမိရယ်မမိတဲ့လူမမိဘူးဆိုတော့ပေါ့နော်အဲ့လိုမျိုးခက်ခဲရှိရဆရာရဲ့အဲ့ဒါကြောင့်ဒီ online learning နဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာဒီမိဘတွေအတွက်ရောပေါ့နော်ဘယ်လိုမျိုးပြင်ဆင်ထားရမလဲဒီပြောလူလက်ပိုင်းနေရောပေါ့နော်အဲ့ဒါတော့ဒီဘိုင်းပေါ့ဆရာနောက်ဒီဘိုင်းကကြတော့ဟိုအခုဆရာတို့ပြောသလိုပဲဒီ new normal ကိုသွားတယ် work from home နေလုပ်ကြတယ်အဲ့ခါကျတော့ခုနကဆရာပြောတဲ့အတိုင်းဒီvideo editing သမားဖြစ်လာပြီပေါ့ခဏဒီ sales သမားနေအဲ့လိုမျိုးဆို new skill တွေ new skill တွေလိုလာပြီဆရာအဲ့တော့ဘယ်လို skill set တွေဖြည့်ထားဖို့လိုမလဲပေါ့အဲ့နှစ်ပိုင်းလေးကိုဆရာကျွန်တော်ပြည့်စုံချင်ပါတယ်ရှင့်ဟုတ်ပထမအပိုင်းကတော့ပေါ့နော်ကျွန်တော်တို့ဒီနှစ်ကတော့ဒါတက်တုတ်ရိုက် transformation ပေါ့လေမလုပ်လို့မရဘူးဆိုတော့ဟိုဒီပိုင်းကကျွန်တော်တို့အကြောင်းနေဘက်ကလည်း attraction ကိုစဉ်းစားပေါ့နော်ခဏဆရာပြောသွားသလိုပဲဆရာဟိုပြောသွားသလိုပေါ့ဆိုတော့ game နေနဲ့လုပ်တယ်လို့ပါဆိုတော့ဒီ content ကို attractive ဖြစ်အောင်ဘယ်လိုလုပ်မလဲပေါ့အเจ้าမှာကြတော့ကျွန်တော်တို့က discipline ကရှိနေအောင်ရှိရဆိုမဲ့လေတကယ်တမ်းကเนาะကလေးတွေကစိတ်ကအပြင်လွှတ်လိုက်လို့ရှိရင်ထိုင်တော့ထိုင်နေကျွန်တော်တို့ autopilot နဲ့ထားခဲ့တာလေပြုံးနေတာဒါပေမဲ့ခေါင်းနဲ့ဘာမှရှိဘူးဆိုတော့အဲ့ဒီဟာကိုကျွန်တော်တို့ကအခုပို့ပြီးတော့ဘယ်လို engage လို့ဘယ်လိုဆွဲဆောင်ပြီးတော့ဘယ်လိုချိတ်ဆက်အဲ့ဒါကတော့ကျွန်တော်တို့ကျောင်းနေဘက်ကလုပ်ရမယ့်အပိုင်းပေါ့เนาะနောက်တစ်ပိုင်းကတော့မိဘတွေကဟိုငုတ်တုတ်ထိုင်စောင့်နေအပိုင်းလဲလိုလိမ့်မယ်အထူးသဖြင့်မြန်မာနိုင်ငံမှာကself discipline ပေါ့နော်ကိုယ့်အကိုကြက်ကိုယ့်အကိုလေးလာဆိုတာအချင်းအသိမရှိသေးဘူးဆိုတော့ဒီနှစ်မှာကျွန်တော်တို့ကမဖြစ်မနေလောက်ရမှာဆိုတော့ဟိုကောင်းတာတစ်ခုကတော့ကျွန်တော်တို့ app အပါဝင်ပေါ့နော်အကုန်လုံးကတော့အဲဒီအောင် 9 watt ဆော့ပြီးတော့မှ game ဆော့ဟာဒါအရင်ချင်းနေဆိုတာမျိုးဘေးကနေတော့ထိုင်လို့ရတော့မဟုတ်သူတို့သွားမေးဒီအောင်ဘလို့တွတ်မှာလဲဆိုတော့မိဘတွေတခါမေးကုန်လေမေးကုန်ဆိုတော့သူတို့လည်းမကူနိုင်ဘူးအခုပို့ဆိုးမှာကတပတ်ချာအကြောင်းပိတ်တာဆိုတော့အဲ့ဒီတပတ်မှာတို့ကအိမ်မှာတင်ခိုင်းနေဆိုတော့အဲ့ဒီအိမ်မှာတင်ဖို့ကိုကျွန်တော်တို့ကကူချင်တာပေါ့ဆိုတော့ကျွန်တော်တို့ဗီဒီယိုတွေဆိုလို့ရှင်တခြားဗီဒီယိုတွေလည်းရှိပါတယ်တို့ဒီ learning အတွက်ကို commit လုပ်ဖို့ပေါ့အချိန်တစ်ခုပေးဖို့ဒါမိဘတွေကဟိုလိုအပ်တယ်ဆိုစောင့်ကြည့်ပေးပေါ့နော်လူကြီးတွေအတွက်ကြတော့လေကိုယ့်အကိုဟိုစီကံတစ်ခုရှိအောင်ပေါ့နော်အဲ့တော့ကိုတနေ့ကိုဒါပေမဲ့ကျွန်တော်ကတော့အကြံပေးတာတော့ဟိုနည်းနည်းဟို chunk လုပ်ဖို့ပြောတယ် chunk လုပ်ဖို့ငါဒီနေ့ကို3နိုင်ကြည့်လိုက်မယ်ဘယ်တော့မှမဖြစ်နိုင်ငါမနက်ကို5မိနစ်ကြည့်မယ်နေ့လည်း7မိနစ်ကြည့်မယ်ညနေတည်မလားထမင်းစားပြီးခဏလှဲနေ5မိနစ်ထပ်ကြည့်မယ်ပေါ့အဲ့ဒါပို့ပြီးတော့ဖြစ်နိုင်တယ်ကို lifestyle ထဲမှာဘယ်လို integrate လုပ်မလဲဘယ်လိုပေါင်းစပ်မလဲပေါ့နော်ဒီသင်ယူမှုဟိုအဲ့ဒီဘိုင်းကကျွန်တော်တို့လိုအပ်လာမယ်လို့ထင်ပါတယ်ဆိုတော့ဟိုအဲ့ဒါတော့ဒါလူကြီးတွေဘိုင်းမှာပေါ့နော်နောက်တစ်ခုကတော့ motivation ကကိုယ့်အကိုဘာလိုချင်တာလဲကိုယ်ဘာဖြစ်ချင်တာလဲအဲ့ဒါခုနနောက်ဒုတိယမိခွန်းနဲ့လည်းဆက်နေတာပေါ့နော်ဟုတ်ကဲ့ဟိုကျွန်တော်တို့အခုချိန်ကသင်ယူမှုကအရင်ရေးကြည့်လာတယ်ကျွန်တော်တို့လုပ်ငန်းအနေနဲ့လည်း transformation လုပ်တယ်ဆိုတာ new skills တွေကျွမ်းကျင်မှုအသစ်တွေကိုကျွန်တော်တို့ရအောင်လုပ်နေရတယ်ကျွန်တော်တို့အရင်တော့ video မြိုက်တယ်ဦးရိုက်တယ်အောင်လုပ်ရတယ်အရင်တော့ဟို IT မှာဒါတွေ department တွေမရှိဘူးမကျွမ်းကျင်ဘူးအခုရှိအောင်လုပ်ရတယ်ဟဲ့လားပြီးတော့ဈေးရောင်းတာဆိုရင်ကျွန်တော်ပြောပြတာအရင်တော့ဆိုရင်လူကိုယ်တိုင်လာပြီးတော့သင်တန်းစုံစမ်းပြီးတော့တယောက်ကို9ဝက်လောက်ကြာတယ်အခု Facebook ကနေကျွန်တော်ပြောတာငါပတ်စံရလူတယောက်မှတော့တွေ့ဆောင်မလို့ဘူးလို့เนาะအဲ့တော့ sales team မှာလူတွေကြီးလို့ငါတို့ဒီမှာကျွမ်းကျင်မှုအသက်တစ်ခုရသွားပြီအဲ့တော့အဓိကကျွန်တော်ရုံမှာလည်းပြောတယ်ဟိုစိတ်ကိုဖွင့်ထားပါ open mind ဖြစ်ပါ
ဒီအချိန်မှာကိုယ့်ရဲ့ဟိုကျွမ်းကျင်မှုအသက်တွေကိုမသိသေးတဲ့ကိုယ့်ရဲ့ဟိုပါရမီအသက်တွေနဲ့ကိုပြန်ပြီးတော့ချိတ်ဆက်လုပ်မိသွားနိုင်တယ်เนาะအဲ့တော့ကိုအရင်တော့ဒါတက်မှန်းတော့မသိဘူးဟိုဟာငါကျွမ်းနေပါလားဆိုတော့အဲ့တော့ဟိုဒါကခုနဆရာတို့ပြောသလိုပဲဖြစ်နေပြီဘာမှတတ်နိုင်ဘူးထိုင်ပြီးတော့ညင်းညူနေလို့လေပြီးသွားမှာမဟုတ်ဘူးဆိုတော့ဒါကအခွင့်အရေးတစ်ခုလို့မျိုးဟုတ်လားခုနတန်ဝေကရရစရာကြီးတော့ခါရဲဘာမှအရင်တော့ကျွမ်းတာကြီးဘာမှတုံးလို့မရတော့ဆိုတော့အခုဘာထပ်လုပ်မလဲအဲ့ဒါကိုကျွန်တော်တို့လုပ်နိုင်နေဆိုရင်အရေးကြီးဆုံးကတော့ open mind ပဲကိုယ့်စိတ်ကိုယ်ကိုဖွင့်ထားဖို့ငါဒါပဲလုပ်တတ်တာငါဒါပဲငါကျွမ်းတာလေးတော့သွားပါပြီဆွဲဟာကိုဖိထားရင်နောက်တစ်ဆင့်မလာတော့ဆိုတော့အဲ့ဒီခုနဆရာပြောလို့ပဲတယောက်ချင်းမှာပဲတာဝန်ရှိတယ် digital transformation လေကျွန်တော်တို့ဗာနီးပညာသုံးသုံးအခုနေရီမှာဆိုရင်တချို့ခုနဆရာတို့ပြောကိုယ်ပြောတာ Viber မသုံးနဲ့ပြောတချို့ကျွမ်းတဲ့လူတွေ Viber နဲ့ပဲသူတို့ရောင်းဝယ်ဖြစ်သွားတယ်လို့ရှိတယ်တချို့ Facebook မှာပဲရောင်းဝယ်ဖြစ်တယ်လို့ရှိတယ်ဟုတ်လားဟိုမပြရအစားကနန်းအစားဟိုဘာအစားအကုန်လုံး Facebook ပေါ်တက်ရောင်းတာရောင်းနိုင်တဲ့လူကရှေ့ရောက်သွားတာမရောင်းနိုင်တဲ့လူကျန်ခဲ့တာဆိုတော့ဟိုလက်လက်မီတဲ့နီးပညာကရှိတယ်ဘယ် level ဖြစ်ဖြစ်သူတို့ရောင်းချိတ်လို့ရတယ်ဆိုတော့သူတို့ customer တွေသူတို့ Viber group လေးဖွဲ့ပြီးတော့မဲဈေးရောင်းနေတယ်ဒီလိုလူအများကြီးပဲဆိုတော့ဟိုကျွန်တော်ထင်တာတော့အဓိကဟို technology ကကြောက်စရာကြီးလို့ထင်နေသေးတယ်ဆိုရင်တော့ဒီ trend မပါလာတော့ဘူးเนาะဆိုတော့ open mind ဖြစ်เนาะအကုန်လုံးစစ်ပြီးဟိုဆရာ chain နည်းနည်းရတယ်ဆိုလို့ဆရာဝန်ထမ်းပြောတာတခုလောက်မေးချင်တာပေါ့လေနိုင်ငံကပြောရင်တော့ agriculture ကိုလည်းတော်တော်ကြီးဟို media လို့လည်းပြောလို့ရတာပေါ့เนาะဆရာအဲ့တော့ agriculture ဘက်မှာကျတော့ technology တွေကိုဘယ်လိုသုံးချလို့ရလဲမသိဘူးဆရာအဲ့ဟာပိုင်းလေးအောင်ဆရာနည်းနည်းလောက်ပြောပြပါလားအော်အခုနောက်ပိုင်းကျွန်တော်တို့ပြောလာကြတာ industry 4ပေါ့ industry 4ဆိုတာဇရုတ်ထဆက်မှုတော်လှန်ရေးပေါ့နော်ဒီအဲ့ဒီမှာသူကထူးခြားတာတော်ဒီကျွန်တော်တို့ထုတ်လို့ရေးအပိုင်းတစ်ခုလည်းမဟုတ်ဘူးခန္ဓာအားလုံးကိုကျွန်တော်တို့ပြောင်းလဲစေတယ်ဒါကြောင့်ပြောင်းလဲစေတော့ဆက်ရင်တရားတွေရုပ်ဝတ္ထုတွေနဲ့ကျွန်တော် digital ကမ္ဘာနဲ့အပေါင်းစည်းသွားတယ်ဒါကျွန်တော်တို့ IoT device တွေကြောက်ပေါ့နော်ဒါကျွန်တော် Huawei မှာလည်းဒီ product တွေအများကြီးရှိတယ်ကျွန်တော်တို့ကဒီအဲ့တော့ဘာဖြစ်လဲဆိုတော့ every business ကdigital business ဖြစ်သွားတယ်အဲ့ဒီခါမှာလေသမားတွေကလည်းလေကျွန်တော် agriculture လို့ပြောလို့ရှိရင်သူရဲ့ဒီသူရဲ့ခြုံငုံမှုကဘာပါလဲဆိုစိုက်ပျိုးရေးရောမွေးမြူရေးရောအားလုံးပါသွားတယ်ဒါ agriculture အဲ့တော့ဒီ smart farming စပေါ့နော်ကျွန်တော်တို့ငားတွေမွေးတယ်နော်ဒီ agriculture tradition တွေမွေးတယ်ဒီဟာအားလုံးမှာ technology ကရန်ကိုအရေးကြီးတယ်ဥပမာကျွန်တော်စိုက်ပျိုးရေးကဏ္ဍဆိုလို့ရှိရင်ဒီကိုမြန်မာနိုင်ငံမှာကျွန်တော်တို့စိုက်ဧကဘယ်လောက်ရှိတယ်ဘာလို့ဆိုက်ကြလဲဘယ်တိနှံကဒီနှစ်မှာဘယ်လောက်ဆိုက်ကြလဲတကယ်တမ်းမင်းလို့ရှိရင်ကျွန်တော်တို့အားလုံးကမသိကြဘူးအဲ့တော့ဒီမှာဒီခေတ်မှာဒါမဖြစ်သင့်ဘူးကျွန်တော်တို့ဟိုဂျူတူရောတက်ပုံနဲ့ remote sensing လုပ်ပြီးတော့ကျွန်တော်တို့ကလက်ဟိုဆန်ဘယ်လောက်ဆိုက်လဲခရမ်းကျင်ဒီဘယ်လောက်ဆိုက်လဲအာလူဘယ်လောက်ဆိုက်လဲဆိုတာကိုသိနိုင်တဲ့အပြင်သူဘယ်အဆင့်ရောက်ပြီလဲဒါပါကျွန်တော်သိလို့ရတယ် real time သိလို့ရတယ်ဒါဟုတ်တာကျွန်တော်တို့သိလို့ရှိရင် supply demand ချင်းချင်းလို့ရတယ်ဆိုက်မဲ့ဒေသမားတွေကကျွန်တော်တို့ကအခုဘာဆိုင်တင်လဲကျွန်တော်ရှမ်းပြည်မှာဒီမီဩဇာနဲ့ဒီနေထားနဲ့ဘာဆိုင်တင်လဲကျွန်တော်ဒီအခုလက်ရှိနေထားနဲ့မကောက်ဘူးခုနိုင်ငံရဲ့လိုအပ်ချက်ကဘာရှိလဲကမ္ဘာလိုအပ်ချက်ကဘာရှိလဲဒါကိုချင့်ချင်ပြီးတော့ supply demand ပေါ့နော်ကျွန်တော်တို့ဆိုင်နေတဲ့တိနှံနေနဲ့လိုအပ်ချက်နဲ့ချင့်ချင်ပြီးကျွန်တော်ဘာဆိုင်ရအကောင်းဆုံးဖြစ်မယ်ဆိုရယ်ခုနကကိုမဖြုတ်ပြောတဲ့ analytics ကိုကျွန်တော်စဉ်းစားလို့ရတယ်ဒါတမမဆိုင်ခင်နေကသူကမျက်မျက်ဟောင်သူဆိုင်မှာအသေးချရတဲ့သူဆိုင်ပြီးသွားလို့ရှင်ဒါရောင်းကိုရောင်းအောင်ပဲစေအများဆုံးဖြစ်မဲ့တိနှံအောင်သူဆက်ရွေးဆိုင်မှာပေါ့နော်ဒါကျွန်တော်တို့အလုပ်ငန်းမစသေးဘူးအလုပ်ငန်းစတဲ့အချိန်မှာကျွန်တော်တို့ကဓာတ်မျိုးဩဇာဖြန့်တာတွေကျွန်တော်တို့ပိုသက်ဆေးဖြန့်တာတွေရှိတယ် fertilizers တွေ pesticides တွေရှိတယ်ဟိုလေသမားတွေကသူကစိုးရင်လွန်ပြီးတော့ပိုဖြန့်တာရှိတယ်ပိုတိနှံပိုထွားကျင်တော့အဲ့ဒီခါမှာအစားသုံးသူတွေတစ်ခါရောက်တယ်အမှန်တကယ်တော့ဒီခေတ်မှာကျွန်တော်တို့ Israel မှာသူတို့ခေါ်တာရှိတယ် precision farming လိုအပ်တဲ့အပင်ကိုပဲလိုအပ်တဲ့ amount လိုအပ်တဲ့လောက်ကိုဖြန့်သွားတယ်အကုန်ကြဆေးသက်တာသွားတယ်ဒါသုံးမယ်ဆိုကျွန်တော် IoT တွေကျွန်တော်တို့ကဒီ drone တွေတူတာပေါ့နော် technologies everywhere အဲ့တော့လေသမားကျွန်တော်တို့နိုင်ငံအစိုက်ပြိုးရေးနိုင်ငံဖြစ်တဲ့အတွက်အဲ့ဒီကဏ္ဍမှာပညာရှင်တွေကျွန်တော်တို့စုဖို့လိုတယ်အဲ့ဒီကဏ္ဍကိုလူငယ်တွေစိတ်ဝင်စားဖို့လိုတယ်ဒါကိုကျွန်တော်တို့လုပ်နိုင်မှာကိုယ့်နိုင်ငံက transform ဖြစ်မယ်လို့မြင်ပါတယ်ဟုတ်ကဲ့ဒီ level တွေမှာကျွန်တော်အဲ့ဒီ technology ကြောင့်အဖို့ကြည်ကြဲပြန့်ပြန့်သုံးဖို့စဉ်းပြီးပါအခက်ခဲတွေတော့အများကြီးရှိမယ်နဲ့ပြောရစီဒါ awareness နဲ့စတာပေါ့နော် awareness နဲ့စတဲ့လိုမျိုးတကယ်ရှိတဲ့ challenge စိန်ခေါ်မှုတွေကိုကျွန်တော်တို့ဖြေရှင်းပေးရမယ်နိုင်ငံတော်အစိုးရဘက်ကရော UMSCC ရလို့အတင်းကြီးတွေရောကျွန်တော်တို့ကပံ့ပိုးပေးမှာလဲသမားတယောက်တည်းလုပ်လို့မရအောင်သူ့ရဲ့ community သူ့ရဲ့ society တစ်ခုလုံးပြောင်းမှရတာပေါ့နော်
တော့လေသမားတွေရဲ့ဒုက္ခဘာလဲဆိုသူသားသမီးတွေကမြို့တက်ပြီးအလုပ်လုပ်ကြတယ်ဘာလို့သူမိဘအလုပ်ကိုမကုလဲဆိုတော့သူအလားအလာမမြင်လို့အဲ့တော့ကျွန်တော်အလားအလာဒီ future state ကိုပြန်ဖန်တီးပေးဖို့လုပ်တယ်အဲ့ဒီကျွန်တော်တို့ကဒီစိုက်ပျိုးရေးကဏ္ဍကိုကျွန်တော်တို့ကတကယ်ကျွန်တော်တို့ပေါ့နော်အားလုံးစိတ်ဝင်စားအောင်အားလုံးသဘောကျအောင်အဲ့ဒီပေါ့နော်ဒီ paradigm shift ကိုလုပ်ပေးနိုင်မှာကိုယ့်နိုင်ငံကစိုက်ပျိုးနိုင်ငံအဖြစ်ပြန်လဲထွန်းကားနိုင်မှာချင်းတယ်အခုကကျွန်တော်တို့ကဆန္ဒရွက်တောင်းမှာကျွန်တော်တို့ကယူဒီယာတရုတ်ကတင်သွင်းနေရတယ်ဆိုတော့လေဒါမဖြစ်တင်ဘူးပေါ့ဘာလို့မဖြစ်လဲဆိုတော့ကျွန်တော်တို့ကကျွန်တော်တို့ technology ရှင်လို့မရအောင်ဖြစ်နေတယ်ဒါကိုရှင်လို့ရအောင်လို့ဖူလဲမလို့ဥပမာကျွန်တော်တို့ငွေကြေးအရေးကြီးတယ်လေတမမပတ်စံမရှိဘူးပညာမရှိဘူးဒါတွေကျွန်တော်တို့ကဖြည့်ဆည်းပေးမှာပဲဒီကဏ္ဍတက်လာမှာပေါ့နော်ဟုတ် agree tech ကိစ္စဟုတ်ကဲ့ဟို technology ကိုပေါ့နော်ဒီဘက်တွေမှာအောင်ဘယ်လိုမျိုးဟိုတကြက်ပြည့်နဲ့သုံးလာနိုင်အောင်ဟို season လေးရှိတယ်ဒီ UMF CCI အနေနဲ့ရောပေါ့နော်ဆရာအလုပ်မှာပြောနေပြပါအောင်ရှင်အဲကျွန်တော် UMF CCI ကတော့ဟိုဒါဟို technology ကိုကျွန်တော်တို့အရင်တုန်းကတော့ပေါ့နော်အရင်နှစ်တည်တုန်းကအရင်အဲနှစ်တည်တုန်းကတော့အရှိကိုအလောက်ကြီးမရောက်ဘူးပေါ့ဒါပေမဲ့ဒီနှစ်ကိုကျွန်တော်ပြန်ပြီးဖွဲ့စည်းလိုက်တဲ့အခါမှာကျွန်တော် technology and innovation committee ဆိုပြီးတော့ကျွန်တော်ကဒါတည်သက်ဒါ committee အကြီးရယ် resource တွေကျွန်တော်တို့ပေးပြီးတော့ကျွန်တော်တို့ဖွဲ့စည်းပေးလိုက်တယ်ကျွန်တော်တို့ရဲ့စောင့်ရည်တာဝန်အဓိကအချက်ထက်မှာလည်းဒါဟို technology ကိုဒါမြန်မာပြည်ကလူတွေဒါစီးပွားရေးသမားတွေအကုန်လုံးသုံးလို့ရအောင်ပေါ့နော်စီးပွားရေးလုပ်တဲ့လူပဲဖြစ်ဖြစ်ဒါတောင်းတဲ့လမ်းတဲ့သမားတွေပဲဖြစ်ဖြစ်အကုန်လုံးသုံးလို့ရအောင်ဆိုပြီးတော့ကျွန်တော်ပါပါတယ်ပါတော့ကျွန်တော်တို့အနေနဲ့ကတော့အခုအဲတခုတော့ရှိတော့ပေါ့ကျွန်တော်တို့ကဒါဟိုဒီလုံးအနေနဲ့ပဲကျွန်တော်တို့ဒါလေ့လာသုံးသပ်တာပေါ့เนาะကျွန်တော်တို့အခုဆိုရင် agri tech ကိုလည်းကျွန်တော်စဉ်းစားတယ်ဒါပြီးတော့ industry ပေါ့เนาะ 4.0 ကိုကျွန်တော်စဉ်းစားတယ်အဲ health tech ပေါ့เนาะဟို edu tech စသည်ဖြင့်ပေါ့အဲ့လိုဟာမျိုးတွေကိုတော့ကျွန်တော်တို့ဒါစဉ်းစားနေပါတယ်သို့တော်ညာလည်းအဓိကကတော့ကျွန်တော်တို့ဒီ technology နဲ့ဒီနည်းပညာရဲ့အသီးပွင့်ကိုတကယ်ခံစားဖို့ဆိုလို့ရှိရင်နံပါတ်1ကတော့ connectivity ရှိရမယ်ဒါတပြည်လုံးမှာပေါ့เนาะဒါဟိုဘယ်ဝေးလံခေါင်းမရတဲ့နေရာမှာရှိတဲ့လေသမားတွေလည်းဒီဖုန်းပေါ်ကနေသူကြည့်နိုင်ရမှာဒါပေမဲ့နံပါတ်1ဒီ connectivity နံပါတ်2ဒီ content ကျွန်တော် app မရှိဘူးဆိုရင်ဒီ information ကို deliver လုပ်လို့မရအောင်အဲ့တော့ခုနကဆရာသွန်းသွားတဲ့ပြောသလိုပဲပြည်တွင်းမှာ app maker တွေကဒီ ecosystem ကိုစတည်ဆောက်ပေးရတော့မှာအဲ့တော့မှဒါနဲ့ဒီ information သူတို့ရှိရောက်သွားမှာသူတို့ရှိရောက်ပြီးသွားလို့ရှိရင်လည်းဒီနောက်ပိုင်းကတော့ဒီဒါငွေကြေးကဏ္ဍပဲဖြစ်ဖြစ်ဒါဟိုဒါ logistics ကဏ္ဍပဲဖြစ်ဖြစ်ဆက်ပြီးတော့လိုက်သွားမှာပေါ့ဒါပေမဲ့နည်းပညာအရဆိုရင်တော့ခုနကတော့ connectivity နဲ့ content အဲ့ဒါတော့တိတ်အရေးကြီးတယ်မရှိရင်ဟိုတိုးတက်မှုနှုန်းကတော့ကျသွားပါမှာ။ဆရာဆရာမောင်ချင်ကအနေနဲ့ကတော့ဒီပေါ်မှာပေါ့နော်ဆရာတို့ပြောသွားတဲ့ဟာကိုအဲဒီအကြောင်းကားတွေဘက်ကရောလုပ်ငန်းမှုနဲ့တစ်ဘက်ကရောပေါ့နော်ဒီဟာတွေနဲ့ပတ်သက်ပြီး opportunity မြင်မိရမှာဖြစ်လားဆရာအဲ့ဒါမျိုးလေး comment လေးပေးပါဦး။ခုနနေကိစ္စလေးပဲထပ်ပြောချင်တာပေါ့เนาะအဲ့တော့ဟိုကျွန်တော်တို့တွေ့တာကတော့ဒီ Facebook မှာပေါ့เนาะ group တွေရှိတယ်သူတို့ group တွေဖွဲ့ထားတယ်ရှိတယ်ဥပမာဆိုရင်အာဘာလဲ short view site သူများတို့เนาะပဲ site သူများတို့ဆိုတော့ group တွေကြီးလာရင်ထောင်နဲ့ချီရှိတယ်သူတို့ဘာတွေလုပ်ကြလဲဆိုတော့ cluster လေးတွေဖြစ်နေပါเนาะ cluster လေးတွေကသူတို့မျိုးတူစုတွေပေါ့လေဆိုတော့သူတို့ရဲ့ပြဿနာတွေဥပမာဓာတ်တွေကိုကိုက်နေဘယ်လိုလုပ်အောင်လဲတို့ဓာတ်တွေဘယ်လိုဖြစ်မလဲတို့အဲ့လိုမျိုးဟလေကြရတဲ့ဟာကြီးကျွန်တော်အများကြီးတွေ့ရပေါ့နော်ဆိုတော့ဟိုကျွန်တော်တို့ဟိုနေတွေကလည်းသူတို့ familiar ဖြစ်တဲ့ဘာကို app ပဲ launch လို့ဘာပဲစစသူတို့ဒီ Facebook နဲ့တွားပြီးတော့ချိတ်ဆက်မှုတစ်ခုလုပ်အောင်ပေါ့နော်အဲ့ဒါတခုနောက်တစ်ခုကကြတော့နေတွေမှာဒီ data အတွက်ကိုပတ်စံသုံးရတာသူတို့အရန်နှမျောကြနှမျောကြပြီးတော့တကယ်လဲဝင်ငွေရဟိုနေပါတဲ့လူတွေအတွက်ဆိုလို့ရှိရင်ကျွန်တော်တို့အခုနောက်ပိုင်းဟိုလိုအပ်လာတဲ့ဒီ dataapp တွေရဲ့သုံးဆွဲမှုကအသိပ်များတဲ့ခါကြတော့တကယ်တမ်းညီညီမျှမျှသုံးနိုင်မှုဆိုလို့ရှိရင်အဲ့ဒီဟာကိုလည်းကျွန်တော်တို့ကထည့်စင်သားဖို့လိုတာပေါ့နော်သူတို့ရဲ့ device တွေသူတို့ရဲ့ဒီဖုန်းတွေ handset တွေရဲ့အာဟိုဟာပေါ့ဘလောက် store လုပ်နိုင်လဲနော်ဒါတွေနောက်ပြီးတော့သူတို့ဘယ်လိုသုံးဆွဲနေလဲဥပမာ nary မှာဆိုလို့ရှိရင်ဟို site တွေမှာသွားပြီးကူးကြတာရှိတယ် data ဘို့အကုန်ခံနိုင်တဲ့အတွက်သချင်းတွေရုပ်ရှင်ဆိုကျွန်တော်တို့ကတကယ်ပဲဒီဟာတွေကိုပြန့်နှံ့စေချင်တယ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီလမ်းကြောင်းတွေကိုကျွန်တော်တို့စဉ်းစားရတော့ဖုန်း data အနေဒေါင်းနေဆိုရင်ကြာလို့တခါဈေးကြီးလို့ဆိုရတာဒီဆိုတခြားဘာနည်းနဲ့ကျွန်တော်တို့ဖြန့်လို့ရသေးလဲဒါကြီးလဲကျွန်တော်တို့စဉ်းစားရရှိပေါ့နော်ဆိုကျွန်တော်တို့ education ကြတော့ဟို video content တွေပါလာပြီပေါ့နော်ဘယ်လောက်ပဲသူတို့ဟိုစာရီဖတ်ပါဆိုလဲတ
တိုင်းတာတစ်ခုထိကတော့ကျွန်တော်တို့ size ရဲ့ချီလာတဲ့ခါကျတော့အဲ့လိုမျိုးလေးရှိပါတယ်ဆိုတော့ခုနဟိုလူငယ်တွေအတွက်ကတော့ဘလို့ခွင့်လာရှိလဲဆိုတာကတော့လူငယ်တွေကတော့အများတန်းရှာဖွေစားတောက်တာကတော့အကျင့်ရှိလာပြီပေါ့နော်သူတို့ကသူတို့ဘာတိချင်လဲတိချင်တယ်ဆိုရင်အကုန်လုံးသွားဆွဲထုတ်ပြီးတော့လေးလာတယ်ဆိုရင်အပိုင်းကတော့ရှိလာပြီဒါပေမဲ့ခုနပြောတဲ့ attraction နဲ့ဒီ attention share of attention အရင်ကောင်းပါတယ်ဟုတ်ဆိုအဲ့ဒီဟာကိုကျွန်တော်တို့ဘယ်လိုယူမလဲဆိုတဲ့အချိန်မှာငါဟာအရန်ကောင်းတယ်ငါဟာလာကြည့်လို့ပြောလို့မရတော့ဆိုတော့ဘယ်လိုကောင်းတာလဲသူတို့စိတ်ဝင်စားအမ TikTok ဆိုလို့ရှိရင်ဟိုနေရလူတွေအကုန်ဆော့တယ်ဟုတ်တယ်အမအကုန်ဆော့တယ်တယ်ဟိုကျွန်တော်ကြည့်လိုက်လို့ရှိရင်အဲ့တေးပါကိုရင်လေးတွေအားစားတစဆော့နေရရှိရဆိုပြောချင်တာနီးပညာအဲ့လိုစိမ့်တာတော့မဟုတ်ဘူးကျွန်တော်တို့ဒီ connection ကိုကျွန်တော်တို့ဒီနိုင်ငံကဟိုနီးပညာအသမားတွေပေါ့နော်အကြံပေးချင်တာတော့အဲ့ဒီ lifestyle ကိုမြင်အောင်သွားပြီးတော့ကြည့်ဖို့လိုတယ်ကျွန်တော်တို့အဲ့ဒီဟာကိုမချိနိုင်ရင်သူတို့ lifestyle တဲ့အထိသူတို့အဲ့မှာဘလို့နေလဲဘာကိုကြိုက်တာလဲအဲ့ဒါတော့ချိနိုင်မှာပဲချိဆက်မိမှာကျွန်တော်တို့ယုံမှာဆိုလို့ရှင်လဲဒီနည်းပညာသမားတွေဆိုရင်ကျွန်တော်ပြောရအခုမနဲ့ပဲကျွန်တော်တို့ customer complaint အကုန်လုံး copy screenshot လုပ်ပြီးအဲ့ထဲထည့်လို့ဆိုပြီးတော့မဟုတ်ရင်သူတို့ကသူတို့လောက်တက်တာကိုသူတို့ပို့ပြီးတော့အာရုံရတယ်တကယ်လဲသူတို့ကဒါဒီလူတွေနဲ့တိတ်ပြီးတော့စကားမပြောချင်ဘူးတခါလေသူတို့တွေကဆိုမရဘူးလူတွေဘာဖြစ်နေလဲမြင်မှပဲဒီဟာချိတ်ဆက်သွားမှာပေါ့เนาะအဲ့တော့ကျွန်တော်ဒီကအဲ app develop လုပ်တဲ့လူပဲဖြစ်ဖြစ်နီးပညာသမားအားလုံးอ่ะအဲ့ဒီဟာကိုသိစေချင်တယ်ဆိုတကယ် lifestyle ကိုသွားကြည့်ခံစားကြည့်เนาะတို့ user empathy ကိုအဲ့လိုပြောကြရအောင်ပါအဲ့ရလာပြီဆိုရင်တော့ကျွန်တော်ရှင်းတယ်သုံးပါပဲဟို TikTok လည်းပတ်စံကုန်တာပဲဟို video တွေထိုင်ကြည့်လို့ရှင်လေဟာသုံးနေတာပဲเนาะဆိုတော့ဆရာကဆွေးနွေးတော့ရတာတော်တော်လေးကောင်းပါတယ်ဆရာ။အချိန်တိုင်းတာရပါတော့အဆုံးသတ်ဖို့အချိန်ကတော့ရောက်လာပြီပေါ့ဆရာ။အဲ့ခါကျနောက်ဆုံးမေးခွန်းလေးပေါ့နော်ဆရာတို့သုံးအောင်ဆုံးတော့မေးချင်ပါတယ်။အဲ့ဒါကတော့ဟိုပေါ့နော်ခုရောက်လဲရောက်နေပါပြီဒီ digital kit အခုပြောဆွေးနွေးတော့ရတာတော့ digital kit ကိုရောက်နေပြီ။အဲ့တော့အဲ့ဒီအတွက်ကိုအားလုံးပြင်ဆင်ကြလုပ်ကြပေါ့။အခုတော့အဲ့ဒါဆရာတို့မေးချင်တာတော့ဒီနိုင်ငံလုံးအနေနဲ့ဆိုတော့ဘာလုပ်ဖို့လုံမလဲပေါ့။အဲ့ဒါတော့ဆရာတို့တူးချင်းစီရဲ့ကိုယ်ခံတာအလိုက်နဲ့ဟိုတစ်ချက်လေးအမြင်လေးဆွေးနွေးပေးသွားစေချင်ပါတယ်ရှင်။ဟိုဆရာအထူးကတက်ကစားပါမယ်ရှင်။တနိုင်ငံလုံးအနေနဲ့ဆိုတော့အစိုးရဘက်ကိုပြောရတာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အစိုးရဘက်ဆိုတာထဲပေါ့နော်ခုနတနိုင်ငံလုံးအနေနဲ့ဆိုရင်တော့ကျွန်တော်တို့ကတူညီတဲ့အိမ်မက်ရှိဖို့လိုတယ်အဲဒီအိမ်မက်ကကျွန်တော်တို့ကဖြစ်နိုင်ဖို့လိုတယ်ပြီးအားလုံးတူညီဖို့လိုတယ်ကျွန်တော်တို့အခုပြဿနာကျွန်တော်မြင်တာတော့အိမ်မက်ပျောက်နေတာပေါ့နော်ဟောဒီအိမ်မက်ပျောက်တယ်ဆိုတော့နော်ညကြိုင်တော့အိတ်ကြပါတယ်အိမ်မက်တိမက်ကြတယ်အိမ်မက်ဆိုးရည်များတယ်အဲ့တော့ကျွန်တော်အိမ်မက်ကောင်းကောင်းအိမ်မက်ကောင်းတဲ့အိမ်မက်ကိုမက်ဖို့လိုတယ်ကျွန်တော်တို့ပြောရအိမ်မက်ဆိုတာ vision ကိုပြောတာပါဒီ vision ကတူဖို့လိုတယ်ကျွန်တော်လူရန်စားအားလုံးနိုင်ငံကောင်းဆောင်အောင်နေပြီးတော့ဟိုအောက်ခြေကလူရန်စားအထိကျွန်တော်တို့အားလုံးကဒီចောင်းသားတွေရောမိဘတွေရောကျွန်တော်တို့တူတဲ့အိမ်မက်ရှိတယ် digital အိမ်မက်တစ်ခုပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဖြေရှားဖို့လိုတယ်အဲ့လိုဖြေရှားပြီးမှကျွန်တော်တို့ဒီတင်းချင်းညွတ်တယ်ပေါ့နော်ကိုယ့်နိုင်ငံမှာငင်းချမ်းရေးကိစ္စတွေရှိတယ်နိုင်ငံရေးကိစ္စတွေရှုပ်ထွေးတယ်ဒီဟာအားလုံးမှာဒီ distraction တွေဒါကျွန်တော် distraction တွေမကောင်းပြောတာမဟုတ်ပါဘူးဒါတွေရှိတာကိုကျွန်တော်တို့က giving ဖြစ်သက်ခံပြီးတော့မကျွန်တော်တို့နိုင်ငံတစ်ခုရဲ့ aim ကဘာလဲကျွန်တော်အားလုံးရဲ့တူညီတဲ့ aim ကဘာလဲဆိုတော့ဖြေရှားတင်နေလို့မြင်ပါတယ်ကျွန်တော်အနေနဲ့ကတော့တနိုင်ငံလုံးအနေနဲ့ကြည့်မယ်ဆိုရင်stakeholder 3ယောက်ရှိရဲ့တော့ပဲပြောရမှာပေါ့နော်နံပါတ်1ကတော့အစိုးရပေါ့အစိုးရရဲ့ဒုတိယကတော့ကျွန်တော်စီးပွားရေးလုပ်ငန်းတွေတတိယကတော့ကျွန်တော် consumer တွေပေါ့အဲ့တော့ဒီတကယ်ကိုကမ္ဘာအဆင့်မီ digital economy နဲ့ digital transformation လုပ်မယ်ဆိုရင်နံပါတ်1ဒါကျွန်တော်တို့အစိုးရက regulator ပေါ့နော်အဲ့လူတွေကတော့ပြတ်သားတဲ့ညီမချက်ပန်းတိုင်းဒါပြတ်သားတဲ့ regulation ပြီး regulation ထုတ်ယုံနေမှာကောက်ထုတ်ပြီးရင်လည်း enforce လုပ်နိုင်ရမယ်အဲဒါပေမဲ့အလားတူပဲ enforce ပဲထိုင်လုပ်ပြီးတော့ enable မလုပ်ရင်လည်းမဖြစ်ဘူးအဲ့တော့ခုနကတော့ကျွန်တော်ပြောချင်တာတခုကြံခဲ့တာပါလဲဆိုတော့ဒါနေဒီမှာဒါဟိုဒီ consumer တွေက consume လုပ်ဖို့ဆိုလို့ရှိရင် affordability ကအရေးကြီးတယ်ဈေးတက်တက်တားနဲ့ဈေးတင့်တင့်နဲ့ဈေးနဲ့သူ afford လုပ်နိုင်ရမှာပေါ့နော်အဲ့တော့ဒါဥပမာဖြစ်ဒါ data rate တွေကတအားများနေတယ်ဆိုလို့ရှိရင်လည်းမတက်နိုင်ဘူးလားတူပဲဒါ MDR rate တွေကတအားများနေဆိုရင်လည်းမတက်နိုင်ဘူးအဲ့လိုမျိုးတွေကဖြစ်လာတော့ဒါဟို regulator အနေဒါလေးတွေကိုတော့ conducive environment ပေါ့နော်ဒါဟိုတိုးတက်နိုင်တဲ့ enabling environment တစ်ခုကိုသူကတိစောက်ပေးဖို့တော့လူမှာပေါ့ဒါအစိုးရဌာနဘက်ကအစိုးရဘက်ကပေါ့နော်အဲအလုပ်စီးပွားရေးလုပ်ငန်းတွေဘက်ကကြတော့ဒါ digital transformation ကိုမကြောက်ဖို့အရေးကြီးတယ်ဒါ choice မရှိဘူးကိုကလုပ်ကိုလုပ်ရမယ်သွားကိုသွားရမယ်ဘာကိုပြောင်းမလဲဘယ်လိုပြောင်းမလဲဘယ်လောက်မြန်မြန်ပြောင်းမလဲဒါပဲစဉ်းစားရမှာပေါ့
တော့နမူနာ၃ခုပဲပြောမယ်ဆိုလို့ရှိရင်နံပါတ်၁ကျွန်တော်တို့ဈေးရမ်းကြီးရလို့ထင်တယ်ဒါ technology ကပြီးရင်အရမ်းခက်တယ်လို့လည်းထင်ကြတာပေါ့နော်အဲ့တော့အဲ့လိုဟာမျိုးလေးတွေမဟုတ်တော့ပါဘူးဆိုတာလေးပေါ့ consumer ကတော့ကိုယ့်ရဲ့ digital literacy ကိုခုနကတော့တူးချင်းတယောက်ချင်းနေနဲ့ဒါစ조사ပြီးတော့တတ်အောင်လုပ်ဖို့တော့ရှိတာပေါ့ဒါပါဆရာလားဟုတ်ကဲ့ပထမကတော့ခုန vision ကိုသဘောတူပါတယ်ကျွန်တော်တို့ vision အခုချိန်ကပိုရေးကြီးရပေါ့နော် election လည်းရှိတယ်ပြီးခါကျတော့ဒီအခက်အခဲဖြစ်နေတဲ့အချိန်ဆိုတော့ကျွန်တော်တို့ကမျှော်လင့်ချက်တစ်ခုကတန်းတူ DO ဒါပြရနဲ့ DO သွားကြမှာဆွဲဟာလိုအပ်တယ်ပေါ့နော်ဆိုတော့အဲ့ဒီ vision ကြီးကြီးလေးတစ်ခုလိုအပ်ပါတယ်နောက်တစ်ခုကကျတော့အစိုးရဒီပုဂ္ဂလိကကဏ္ဍရဲ့ဘယ်လိုတိုးတက်မှုကိုဘယ်လောက်ထိလက်လွတ်ပေးမလဲပေါ့နော်အဲ့ဒါကကျွန်တော်တို့အရေးကြီးတယ်လို့ထင်ပါတယ်။ဥပမာ telecom sector ဆိုရင်ဒါလက်လွတ်ပေးလိုက်တာဆိုတာအများကြီးတိုးတက်လာတယ်ပေါ့နော်။ဆိုတော့တခြား sector တွေမှာလည်းအဲ့လိုလက်လွတ်ပေးရတာမျိုးလေးတွေပို့ပြီးတော့လှုပ်ဆဲကြတယ်ပေါ့နော်။ private sector development ကိုတကယ်ကိုလွတ်ပေးတဲ့အမျိုးပေါ့နော်။လွတ်ပေးထိန်းတော့ထိန်းပေါ့နော်။ဒါပေမဲ့လွတ်ပေးပါ။အဲ့ဒါလေးလုပ်မယ်။နောက်တစ်ခုကကျတော့အခုချိန်မှာအရန်သုံးရတော့မယ်အစိုးရနော်။ဘာလို့ဆိုတော့ public ကဏ္ဍကငွေမရှိတော့ငွေမရှိတော့ပတ်စံတွေကအကုန်ကုန်ပြီ။စျေးိတ်တွေကအကုန်ပြောင်းထွက်သွားပြီဆိုတော့အစိုးရအရန်တော့ရအောင်အဲ့တော့သုံးတဲ့အချိန်မှာကျွန်တော်တို့ဒီ digital ကိုတကယ်ခုနပြောတဲ့ leaf frog လို့ဖို့နော်ခုံပြန်ကျော်လွှားသွားဖို့တကယ်စိတ်ဝင်စားမှုရှိတယ်ဆိုရင်အဲ့ဒါနဲ့ပတ်သက်တဲ့လမ်းကြောင်းကိုဘယ်လိုဖော်ပေးမလဲဒီအားနဲ့ပတ်သက်တဲ့ဟလာဒီ physical infrastructure တွေအခုဒီခောက်ဆိုရင်လမ်းနေအများကြီးဖောက်လိုက်တယ်ဗျအဲ့လိုပေါ့နော်ဒီ digital နဲ့ပတ်သက်တဲ့လိုအပ်တဲ့ဘယ်လိုစောက်ခြေခံစောက်ဦးတွေကိုတော့ဘယ်လောက်ရင်းနှီးမြှုပ်နှံနော်အဲ့ဒီပုံမှာဒီပုဂ္ဂလိကကဏ္ဍကလည်းဘယ်လိုရှောက်လှမ်းလို့ရမလဲအဲ့ဒါကိုတကယ်လုပ်ပေးနိုင်တယ်ဆိုရင်တော့ဒါကျွန်တော်တို့ဒါနောက်အပြီးမှာအရန်ကိုခုန်တက်သွားမယ်ဆိုရင်အဆင့်ကိုရောက်နိုင်မှာပေါ့နော်အဲ့ဒီအဆင့်ကလည်းဘယ်အထိရေးကြည့်လဲဆိုတော့မနေ့ကလည်းကျွန်တော်တို့ပြောတာပေါ့နော်ဒီတင်နန်းတွေဘာတွေစဉ်းစားရဲဆိုရင်ကျွန်တော်တို့ရဲ့အခြေခံ training တွေဆိုရင်အားလုံး vocational training အားလုံးကဒီ OC နဲ့စေတုံနေရတယ်တန်မှန်းခွေနေရတယ်မတက်ဘူးပေါ့နော်ဆိုတော့ ICT နဲ့ပတ်သက်တဲ့ vocationalမဘလောက် invest ဆိုပါမလဲအခုဆိုရင်ကျွန်တော်နိုင်ငံအဲ့ဒါပြဿနာအကြီးဖြစ်တော့မှာဘာလို့ဆိုတော့နေရနေနိုင်ငံခြားနေပြန်လာတဲ့အများကြီးပဲဟုတ်ကဲ့ဆိုတော့ဒီလူတွေကတကယ်တမ်းပြောရင် skill သူတို့မှာကျွမ်းကျင်မှုတွေအများကြီးပါလာသူတို့ဘယ်လိုသုံးချသူတို့ဘယ်လိုပြန် train လဲအဲ့ဒီအချိန်မှာခုန ICT တွက်လဲအများကြီးသုံးစေချင်တယ်အများကြီးသုံးစေချင်တယ်အဲ့ဒါမှပဲကျွန်တော်တို့ကဟိုကြော်လွှားလို့ရမှာပေါ့နော်ကျွန်တော်နိုင်ငံကလူတွေကနှပ်ပြောလို့ပဲ TikTok လည်းသုံးနေကြတာပဲဆိုတော့နီးပညာက local သူတို့ ਨੇ relevant ဖြစ်တယ်သူတို့ ਨੇ သူတို့သိတဲ့တခြင်းနေဆိုနေတယ်သူတို့ဘေးအိမ်ကလူအားဆိုထားတယ်အဲ့ဒါသူတို့အရင်စိတ်ဝင်စားဆိုတော့ကျွန်တော်အဲ့ level အထိကိုသွားနိုင်ပြီဆိုလို့ရှိရင်တော့ဟိုဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့သုံးချက်ပါပဲဟုတ်ကောင်းပါတယ်ဆရာတို့ဆွေးနွေးသွားအောင်ဒီနေ့တော်တော်ဘုဟုသုတရပါတယ်ရှင်အခုပေါ့နော်အဲ့ဒါဆိုရင်ဒီနောက်တစ်ပိုင်းကတော့ဒီနေ့ဒီဆွေးနွေးရအပိုင်းကတော့ခဏဟိုပေါ့နော်ပထမပိုင်းပြီးပါပြီဒါပေမဲ့နောက်တစ်ပိုင်းကတော့ဒီ Huawei ရဲ့ဝီလင်းပလက်ဖောင်းပေါ်မှာရောက်ရှိနေတဲ့မီဒီယာတွေနဲ့ Q&A ပေါ့နော်ဆွေးနွေးရအပိုင်းရှိပါတယ်အဲ့ဒီအပိုင်းကတော့3မိနစ်လောက်နားပါမယ်ရှင်3မိနစ်လောက်နားပြီးတော့ကျွန်တော်တို့ဆက်ဆွေးနွေးပါမယ်ကျေးဇူးတင်ပါတယ်
ာမှာကျွန်တော်တို့ဆွေးနွေးပွဲကနေပြန်လည်ထုတ်ဆိုပါရခြင်းဒီဒီဒီတပိုင်းကတော့ပေါ့နော်ဒီခုတက်ရောက်လာတဲ့မီဒီယာတွေနဲ့ဆရာတို့နဲ့ Q&A session ဖြစ်ပါရခြင်းဟိုမေးစင်တဲ့မီဒီယာတွေကပေါ့နော်ဟိုတစ်ချက်လေး raise hand လုပ်ပြီးတော့ဗီဒီယိုလေးတွေဖွင့်ပေးစေချင်ပါရခြင်းအဲ့ဒါဆိုမှကျွန်တော်မြင်ပြီးတော့ပေါ့နော်ဘယ်သူမေးဘယ်သူခေါ်ပေးလို့ရမှာဖြစ်ပါရခြင်းအဲ့ဒါကြောင့်ပါဟုတ်ကဲ့စမေးလို့ရပါပြီရှင်ဟယ်လိုဟယ်လိုဟယ်လိုဟုတ်ကဲ့ဗေမီဒီယာလည်းမသိဘူးရှင်နာမည်လေးနဲ့မိတ်ဆက်ပြီးတော့မင်းပေါ်လေးတစ်ချက်မေးပေးပါရှင်မေးချင်တယ်ဆိုရင်လေအမေမမေးပါဘူးမမေးဘူးတယ်မေးပါလေမေးပါဘာလို့လိုင်းဖွင့်နေရပါတော့လိုင်းလွင့်နေအောင်ကြောင်းရောက်မေးစရာရှိလားရှင်ဟယ်လိုကိုမင်းကြောင်းလိုက်မင်းမလားအော်ဟုတ်ကဲ့အမမင်္ဂလာပါဟုတ်ဆရာဝိဖြူနဲ့ဟိုဆရာဝုန်းချစ်ခင်ပြောရတဲ့မှာစိတ်ဝင်စားဖို့ကောင်းတာတစ်ခုပါတယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့ဒီကျွန်တော်တို့ဒီမှာ data ဘိုးတွေဈေးနှုန်းကြီးနေတဲ့ကိစ္စပေါ့သူတို့ data ဘိုးတွေဈေးနှုန်းကြီးနေတဲ့ကိစ္စကိုဟိုဆရာတို့အနေနဲ့ဘလို့အကြံပြုခြင်းလဲပေါ့နော်ဥပမာ data ရင်းနိုင်ငံနေနဲ့မြန်မာနိုင်ငံကဘယ်လောက်ထိဈေးပိုများနေလဲဒါမှမဟုတ်ရင်ဟိုကျွန်တော်တို့နိုင်ငံဝင်ငွေတဲ့ဝင်ငွေရဲ့ percentage ဘယ်လောက်ကိုပဲ data ဘိုးသုံးနေနေအဲ့လိုမျိုးအကြံပြုချက်လေးသိချင်တာပါဆရာတို့ရဲ့အကြံပြုချက်လေးဟုတ်ဆရာတို့က7 day media ပါဆရာ Seldom there that ဟုတ်ကဲ့ okay ကျွန်တော်မြင်တာတော့ပေါ့နော် data rate ဆရာဒီတင့်တင့်ပို့လို့ရယ်ကျွန်တော်တို့နှစ်ခုပေါ့ကျွန်တော်တို့ကမြင်တာ data rates နဲ့ကျွန်တော်တို့ဒီ e-commerce တွေ digital economy မှာကျွန်တော်တို့ဒီကုန်ကျစရှိတဲ့သူတို့ခေါ်တော့ transaction fees ပေါ့ဒါတွေကျွန်တော်နှိမ့်ချမှာပဲ digital economy အောင်မြင်လာမယ် data rate ကတော့ကျွန်တော်တို့အရင်အရေးကြီးတဲ့ဒီအခန်းကဏ္ဍတစ်ခုမှာရှိတယ်အခုလက်ရှိကျွန်တော်တို့သိရတာတော့ regional ထက်နှစ်ဆသုံးဆအထိအများကြတယ်ပေါ့နော်တချို့နေရာမှာတော့သူကဒီ buy one get one ဆိုတာမျိုးပြီးပြီမဲ့လေတချို့ consumers တွေကဒီစနစ်ကိုနားမလည်တဲ့အခါမှာပုံမှန်နှုံးနဲ့ကြည့်လို့ရှိရင်တခြားနိုင်ငံတွေတည်းအရင်များတယ်ကျွန်တော်တို့ဖြစ်စေချင်တာတော့ပေါ့နော်အတုံးများလာအောင်လုပ်ဖို့တို့ရယ်ကျွန်တော်တို့သိရတာမြန်မာနိုင်ငံကကမ္ဘောဒီးယားနဲ့ရှင်လို့ရှင် per user အတုံးပြုတဲ့ဒီ data ကအရင်နေတယ်အတုံးလေးစားလောက်နေနေဘာကြောင့်နေလဲဆိုတော့ကုန်ကျစရိတ်များလို့ပေါ့နော်ကျွန်တော်တို့က30ချင်းနဲ့ဖြစ်နိုင်လို့ရှင် unlimited ပေါ့နော်ကျွန်တော်တို့ကဒီ amount ကျော်လို့ရှင်ဆက်ပြီးသူတို့ကိုအတုံးခွင့်ပေးဖို့ပေါ့နော်ဖြစ်နိုင်လို့ရှင်ကျွန်တော် education content တွေကိုကျွန်တော်တို့ကfree ရတဲ့ပုံစံမျိုးတွေကျွန်တော်တို့ကဒီ data ဘက်မှာအလုပ်ပေးနိုင်ဖို့ကျွန်တော်တို့ညှော်လင့်ပါတယ်ဟုတ်ဟုတ်ကျွန်တော်နေနေကတော့ဒီ MDR rate နဲ့ပဲပတ်သက်ပြီးတော့နည်းနည်းလေးတင်ပြချင်တာပေါ့ data rate ကတော့ကျွန်တော်ကဒေါက်တာထွန်းသူရတဲ့ပြောသွားပါပြီဒီ merchant discount rate ကကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဒါ 2% က15% ကြားမှာရှိတယ်ဒါ credit card တို့ဘာလို့သုံးမဲ့ဒါ credit card သုံးမဲ့ဆိုလို့ရှိရင်ပေါ့နော်အပိုပြီးတက်တာတဲ့ဥစ္စာကတော့ QR pay ပေါ့ QR pay ကတော့တက်တာ MBU ကလည်းဒါသူက less than 1% ပေါ့အဲ့လိုဟာမျိုးဒီ less than 1% တို့ဒါဟို almost zero ပေါ့နော်ဒါ transaction rate တွေကရှိရင်ဒီ product and service ကုန်ပစ္စည်းတွေကို online ကနေရောင်းတဲ့ဥစ္စာပို့ပြီးတော့အဆင်ပြေလေပဲဘာကြောင့်ဆိုတော့ဒီ transaction fee ကခုနကဥမာ15000ခန့်လို့ရှိတယ်ဆိုလို့ရှိရင်ဒီဟာကိုရောင်းတဲ့လူကနေနှစ်နီးပဲစဉ်းစားမယ်တနည်းကတော့သူကိုယ်တိုင်ဒီဟာကိုကုန်ကျစရိတ်ခံမလားခံလိုက်တယ်ဆိုရင်သူ့အမြတ်ကနည်းသွားပြီ
တော့မဟုတ် तू อ่ะไอ้ဥစ္စာကိုကာမီအောင်လို့ तू อ่ะဈေးတင်မလားအဲ့ဒါဆိုလို့ရှိရင်လေဝေကြီးသုံးဆွဲနိုင်စွမ်းကဒါနေသွားပြီအဲ့တော့တကယ်ဒီနှုံးနေရဒီဖြစ်နိုင်ငံတွေမှာဥမာဖြစ်တာဟိုထုတ်တက်ပြီးနိုင်ငံတွေမှာဆိုလို့ရှိရင် 2.5% လောက်ပဲရှိတယ်ဒီ commission fees တွေอ่ะအဲ့တော့အခုမြန်မာနိုင်ငံကအခုမှစပြီးတော့ဒီ digital economy ကိုစတာဒါ online clinic နဲ့ကျွန်တော်တို့ကဒါအယောင်းဝယ်ဖောက်ကောင်းမှုဟိုကုန်ပစ္စည်းတွေမကအောင်ဒါဝန်ဆောင်မှုတွေကိုပါလုပ်ချင်းလုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ MDR rate တွေက 10 to 15% နေလို့ဖြစ်နေရင်တော့ဘယ်လိုမှကျွန်တော်တို့ဟာဒီဟို online ကနေရောင်းဝယ်ဖောက်ကောင်းမှုကတိုးတက်လာမှာမဟုတ်ဘူးအဲ့တော့အဲ့ rate တွေကိုကျွန်တော်တို့ဒီဒါသူသဖြင့်ကျွန်တော်မြန်မာနိုင်ငံပေါ့နော်အခုမှခုနကတော့ဒါ quantum leap ဒါလုတ်ဖို့လို့လိုနေတဲ့နိုင်ငံတစ်ခုအနေနဲ့ဒီလောက် transaction fee များတာကိုတော့ဒါပြန်လည်သုံးသပ်ပြီးတော့ short မှာကျွန်တော်တို့ကတကယ် digital economy အဆင့်ကိုသွားလို့ရမယ်လို့ကျွန်တော်တို့ဒါယုံကြည်ပါတယ်ဟုတ်ကျွန်တော်ကတော့ခုနပြောတဲ့ဟာပေါ့နော် data rate တွေကများနေတော့နည်းဒီမှာဆိုလို့ရှိရင်တချို့ income နည်းတဲ့မိသားစုတွေပေါ့မျိုးတွေမှာလည်းရှိပါတယ်ဆိုတော့တို့ဒါဟိုအယောင်း trader ပြီးသုံးရတဲ့အပိုင်းဖြစ်လာတာပေါ့နော်နည်းဒီမှာကျတော့ဒီ wifi တွေဘာတွေလဲတိတ်ပြီးတော့မချိတ်နိုင်ကြဘူးဆိုတော့ပို့ပြီးတော့မှဈေးတွေညားတာရှိတယ်အဲ့တော့အခုလိုမျိုးအရေးကြီးတဲ့အချိန်မှာဟလာပညာရေးနဲ့ပတ်သက်တဲ့ content တွေဆိုလို့ရှိရင်လဲဒါတွေကတို့ဒီပေါ်မှာမူတည်ပြီးတော့မှဒါလူတိုင်းမတော့အောင်ဆိုလို့ရှိရင်တော့ဒါဆုံးရှုံးမှုဖြစ်တာပေါ့เนาะအဲကျွန်တော်သိရတော့ကတော့ဒီ Telco တွေနေနဲ့อ่ะဒီဖုန်းကုမ္ပဏီတွေနေနဲ့ဟိုအစိုးရရဲ့website ကိုတော့တို့ဒီပညာရေးနဲ့ပတ်သက်တဲ့ website တွေတော့တို့အကုန်လုံး free လုပ်ပေးထားတယ်ဆိုတော့ဒီ public မှာလည်းတို့ညှိနှိုင်းနေရတော့ရှိပါတယ်ဆိုတော့ကျွန်တော်တို့နိုင်ငံကသူများတွေထက်ဟိုဝင်ငွေလဲနည်းနေတယ်ဖွံ့ဖြိုးမှုလဲနည်းတဲ့အချိန်မှာ data rate ဈေးကြီးနေဆိုတော့ဒါကတော့ကျွန်တော်ထင်ပါတယ်တို့မှာလည်းတို့ရဲ့ကြောင်းပြချက်ရှိပါလိမ့်မယ်အစိုးရနဲ့တို့ညှိနှိုင်းပြီးတော့မှဒီကုန်ကြစိတ်တွေဘယ်လို short ချလို့ရမလဲဆိုတာမျိုးဆောင်ရွက်တင်တယ်လို့ထင်ပါတယ်အစိုးရဘက်ကလည်းအဲ့ဒီဟာကိုတေချာလေးကြည့်ပေးပြီးတော့ဘာတွေကူညီလို့ရမလဲပေါ့နော်ဘယ်လိုဘိုင်းနေမှာဝင်ပြီးတော့ကူညီပေးနိုင်မလဲဆိုတော့တိုင်းမင်းတော့ဒါ rate တွေကို target တစ်ခုထားပြီးတော့ချမှာပဲရမှာရှင်နော်အဲ့တော့ဒီနှစ်ကုန်ဘယ်လောက် percent touch short ဖို့ဆိုတာမျိုးဟိုဝိုင်းလုံးမှာပဲရမယ်လို့ထင်ပါတယ်ကိုယ်ကိုယ့်ရဲ့ volume ကိုတို့ညှိ့မလို့ရတယ်သူလည်းဒီဘက်မှာဘာသာမှမထွက်ဘူးကို Hello ကြားလားဟုတ်ဟုတ်အော်ကျွန်တော် internet channel ရပါဟုတ်ဟိုနာမည်ကကိုအောင်လို့ပါခင်ဗျဟုတ်ဟုတ်ကျွန်တော်ဒီလိုရပါဟုတ်ကဲ့ခင်ဗျဟိုအဓိကကတော့ဒီပညာရေးနဲ့ပတ်သက်ပြီးတော့ဗောနော်မေးချင်တာကဟိုခုနလည်းဟို 7 ပြလည်းမေးပါရယ်ဗောနော်ဟိုကျွန်တော်တို့ဒီ data တွေဗောဒီ net ဘက်မှာဆိုရင်အဓိက data ကြီးမြင့်တဲ့နှောင်းကအရင် data ကိုတိတ်ပြီးမသုံးနိုင်ကြဘူးဗောနော်တို့ကဟိုနောက်တစ်ခုက wifi ကိုရက်တွေလည်းမရဘူးနောက်ခုနပြောသလိုကျွန်တော်တို့ fiber line တွေပါလေလည်းမမြအောင်ပေါ့နော်အဲ့ဒါကတစ်ပိုင်းပေါ့နော်အခုကြသိကျင်တာဒီ network ဒီမှာကျွန်တော်တို့ခုန online ကနေတင်ကြမှုတွေကိုစပြီးတော့စိုးရတဲ့ counter ပေါ်နေရဲ့ကျွန်တော်တို့ပြီးတော့တော့အကြီးအပြင်ကုမ္ပဏီကနေပြီးတော့လည်းဒီ online တင်ကြရေးစနစ်တွေကိုလုပ်နေတဲ့အချိန်မှာတို့က app ဆိုတဲ့အရာကိုသုံးဖို့တော့ဘာတို့မသိပါဘူးနော် application သုံးဖို့ဆိုတဲ့ဟာမျိုးမသိဘူးတို့သိရဆိုတာ Facebook သုံးမယ် TikTok လိုဟာမျိုးတွေသုံးရမယ်ဆိုတဲ့ဟာမျိုးပဲတို့ရဲ့ account ထဲမှာရှိရပါတော့အော်ဟိုမှာ Facebook ပေါ်မှာတင်လိုက်တဲ့ဟာကိုတို့ကအမှန်မှန်လည်းမှန်မယ်မှားလည်းမှားမယ်ဆိုရဲအတွေ့အမျိုးတွေရှိရပါတော့။ဟိုအဲ့အမျိုးတွေပဲသုံးရတယ်ပေါ့။အဲ့ဒါကြောင့်ကျွန်တော်တို့ဒီပညာရေးဟိုပညာရေးပေါ့နော်ဒီ COVID ကြီးကဘယ်တော့ထိဆက်သွားမယ်ဆိုတာလည်းမသိသေးဘူး။နောက်ဒီ landing app တွေကိုတို့ကြားတော့ပေါ့။ဟုတ်ကဲ့မလဲဆိုရဟာပြောတော့ဆရာတစ်ချက်လောက်ပြောပြပေးလို့ရမလားမသိဘူးဥမာဆိုးအနေနဲ့ဘလို့သွားရင်သူတို့တွေဒီ app တွေနဲ့ရင်းနှီးလာမယ်ဆိုတဲ့အပိုင်းတွေပေါ့နော်
ဟိုအကြံဉာဏ်လေးသိကျင်တာဗောဘယ်လိုမျိုးလုပ်လို့ရမလဲဆိုတာနည်းနည်းလေးတော့ပြတ်သွားတယ်ပြတ်ကြားတော့ကြားလိုက်တယ်ဟိုကမေးလို့ပြန်မေးပေးပါလားခဏလေးအစမ်းအပြတ်နောက်ဆုံးနောက်ဆုံးပိုင်းနောက်ဆုံးပိုင်းလေးပေါ့ဟုတ်အဓိကနေရာပြတ်သွားတယ်နောက်ဆုံးပိုင်းอ่ะအဓိကဒီဒီကျွန်တော်နေဘက်ကလူတွေဗောဟိုပညာရေးနဲ့ပတ်သက်ပြီးတော့သူတို့ပညာရေး application တွေအဓိကတော့ application နဲ့မရင်းနှီးရအောင်เนาะသူတို့ကအဲ့အရာတွေကိုရင်းနှီးအောင်ပေါ့နော်ဘလို့မျိုးသူတို့ကျွန်တော်တို့ဒီဘက်ကနေဆိုးဝါးဘက်ကရောဒီပုဂ္ဂလိကရဲ့ဘက်ကရောလုပ်ပြီးရင်သူတို့ရှိမှာပြန့်နှံ့သွားနိုင်မလဲဆိုတဲ့အပိုင်းလေးပေါ့နော်ဆရာတို့အနေနဲ့အကြံဉာဏ်လေးပေးစေချင်တာပေါ့နော်ဟိုဘလို့မျိုးသွားတင်တယ်ပေါ့နော်ဒီသူတို့ကိုရင်းနှီးလာအောင်လို့ဒီလိုဖုန်းမှာဒါမျိုးတွေလုပ်လို့ရရဲဆိုတဲ့ဟာမျိုးတွေသွားလို့ရရဲဆိုတော့အဲ့တော့ကျွန်တော်တို့အနေနဲ့ကတော့လေအဓိကတော့ marketing communication ပေါ့နော်ဒီ market education ဒီလိုလည်းပြောပါတယ်အဲ့တော့သုံးဆွဲသူကိုကျွန်တော်တို့ကသင်ပေးဖို့လိုပါတယ်သင်ပေးဖို့လိုတဲ့ခါကျတော့သင်တဲ့ခါကျရင်လည်းသူတို့အာရင်းနှီးပြီးသားဖြစ်တဲ့ခုန Facebook တို့ TikTok တို့ပေါ်မှာပဲတက်ပြီးတော့အာသူတို့ကြည့်ကျင်စပွဲကျွန်တော်တို့ကဟိုဒီလိုလေးတော့သုံးလို့ရတယ်ဆိုရဟာကိုကြော်ညာလုပ်ပြီးတော့ပဲပေးရမှာပေါ့နော်အဲ့တော့ဟိုအခုနှစ်ကတော့ဟိုကျွန်တော်တို့ကနည်းနည်းမျှော်လင့်ချက်ရှိတာကလူတွေကမဖြစ်မနေသူတို့ဒါတိလာပြီဆိုလို့ရှင်ရအောင်မေးမယ်ရအောင်သုံးမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဘက်ကလည်း customer service လုပ်ပေးဖို့ဒါဖွင့်ထားမှာပေါ့သူတို့ဖုန်းဆက်လို့ရတဲ့အပိုင်းနေဆိုတော့လွယ်ကူအောင်လဲကျွန်တော်တို့စဉ်းစားပြီးတော့လုပ်နေပါတယ်လွယ်ကူအောင်လဲစဉ်းစားပြီးလုပ်နေတယ်ဒါမှဒီအဆင့်လေးလိုသေးရဆိုရင်လဲအာကျွန်တော်တို့ဟိုမှာ service ပေးနိုင်မဲ့ agent လိုဟာမျိုးတွေကျွန်တော်တို့စဉ်းစားထားရရှိပါတယ်ဆိုတော့ဟိုဖြစ်နိုင်တော့အကုန်လုံးဒီ partner တွေကနေတဆင့်ပေါ့နော်ကျွန်တော်တို့အခုဆို partner တွေနဲ့စကားပြောနေရှိပါတယ် partner တွေကအဲ့လို sign နေတွေရှိရဆိုရင်သူတို့ sign နေမှာဒါကိုဘယ်လိုထည့်ပေးလို့ရမလဲရှင်းပြလို့ရမလဲပေါ့နော်အဲ့တော့ဒီနှစ်ကတော့ဒီသုံးဆွဲသူဘက်ကကျွန်တော်ထင်တယ်လိုလိုလားလားပို့ရှိတဲ့နှစ်ပေါ့လေဆိုတော့ဒီနှစ်မှာ e-learning လုပ်ချင်တော့ဒါအထူးသဖြင့်ဒီကလေးတွေအတွက်ဆိုရင်တော့ဒါမဖြစ်မနေဖြစ်မြောက်သွားမယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ဒီနှစ်ကအကြောင်းလည်းမတက်ရတဲ့အတွက်ပေါ့နော်ဟုတ်အဆင်ပြေလားမိတ်ကျေးဇူးပါဘုန်းတို့ပါမေးချင်သေးရရှိနေတယ်စင်တော့ပြည်လို့ဆရာဆရာပြောတဲ့ဟာကိုကျွန်တော်သဘောပေါက်တယ်ခုန service ကိုကျွန်တော်တို့က market လို့ဆေးရမယ်ဆိုတဲ့အပိုင်းကိုဆရာခုနပြောပြသွားတာပေါ့နော်အဲအဓိကတော့အဲခုနဟိုဟိုဘယ်လိုပြောရမလဲဟိုသူတို့ကဒီယာကြီးကိုတုံးရင်တုံးတင်လားမတင်လားဆိုတော့အဲခေါင်းဆွဲပေါ့နော်ကျွန်တော်ခုလက်တွေ့မြင်နေတဲ့အပိုင်းကတော့ဟိုသူတို့ယုံကြည်မှုရှိတယ်ရပါဘောနော်ဒီဟာပေါ်မှာအော်အော် information ကိုယုံကြည်မရှိသေးတာရယ်နောက်တစ်ခုကကျတော့ဟိုသူတို့ဒီဟာကြီးပတ်စံကြီးပေးတော့ရမယ့်ဟာပေါ်မှာပဲသူတို့ကငါတလောက်တောင်ပေးရမယ်ငါမတုံးဆိုတော့အတွေးမျိုးသူတို့မှာရှိတယ်ပေါ့နော်ဟောသူတို့ကအဓိကတော့ online ကနေလမ်းလို့မဲ့ဟာကိုသူတို့ဒီမှာကျွန်တော်ထင်တော့တော်တော်ကိုမရောက်သေးဘူးဆိုတော့အနေထားရှိတာပေါ့နော်ဟုတ်အဲ့ဒါကိုပို့ပြီးတော့ရင်းနှီးသွားအောင်ဒီအစိုးရဒီအပိုင်းနေနေရောဘယ်လိုမျိုးသွားတင်လဲဆိုတော့ဟာမျိုးသိကျင်တာဆရာဟုတ်ကဲ့ခုနက market ဖြစ်နေတာတမျိုးပေါ့ခုနက market ခုနအပေါ်မှာလည်းကျွန်တော်တို့ကသွားလို့ရရပေါ့နော်ဒီကနေတင်တော့ဒါရေးလေးလာလို့ရရဆိုတော့အပိုင်းသွားမယ်ဆိုတော့သွားလို့ရရတပိုင်းပါနော်ဒါပေမဲ့အွန် ground မှာဟိုဘယ်လိုသွားတင်လဲဆိုတဲ့ဟာမျိုးပေါ့ဥမာလက်ွက်တဲ့ရတဲ့စတီးရတဲ့ဆင်းပြီးတော့ဒါရေးတော့နော်ဒီလိုလေးလာလို့ရရဆိုတဲ့အပိုင်းတွေရောလုံးတင်လားအဲ့အမှုလေးသိချင်တာဆရာဟုတ်ကဲ့ပါအာကျွန်တော်တို့အခုကျွန်တော်အပိုင်းကိုပြောရရင်တော့ပေါ့နော်ကျွန်တော်တို့ Wazo Learn ဆိုတဲ့ app ကတော့ဆရာမ၄သိန်း3000ကိုကျွန်တော်တို့အခမဲ့ပေးမှာဆရာမ၄သိန်းသုံးဆရာမ၄သိန်း3000ကိုအခမဲ့ပေးမယ်အခမဲ့သုံးဆွဲခွင့်ပေါ့နော်ဆိုတော့အနည်းဆုံးတော့ဆရာမတွေကိုအာအစိုးရဘိုင်းကဆိုရင်တော့ဒီပညာရေးမှုရုံးနေရာတစ်ဆင့်ကျွန်တော်တို့ဒါဖြန့်ဝေပေးခွင့်ရရဆိုရင်၄သိန်း3000လုံးမသုံးရင်တော့မှတော်တော်များများဆရာမတွေကဒီဟာကိုသုံးလို့ရလာမယ်ပေါ့နော်ရလာတဲ့ခါကျရင်ကျွန်တော်အဓိကတော့အင်္ဂလိပ်စာဖတ်တာတို့ပါဆိုရင်တို့တွေလည်းအများကြီးထောက်ကူပြုမဲ့ဟာမျိုးတွေကျွန်တော်ထည့်ပေးထားတယ်ဆရာမတွေအတွက်အာသင်တဲ့အခါမှာသုံးတဲ့ဟာတွေပေါ့လေအဲ့ဒီကနေတစ်ဆင့်ကျောင်းသားတွေလည်းသူတို့ပြန်ပြီးတော့ကူညီပေးလို့ရနိုင်တယ်။ចောင်းသားចောင်းသူတွေကိုဟလာអော်ဆ iam រីវ៉ាដារីဒီ ਐ မှာជីလိုက်လို့ရတယ်ဆိုတာမျိုးတွေသူတို့ပြန်ပြီးတော့ឆេះဆက်ပေးတယ်ဆိုလို့ရှင်တော့အာចောင်းသားတွေကိုလည်းဟိုဆရာတွေကပဲတခါទិញបងလေဒီလိုမျိုးလဲទွားလို့ရနိုင်ပါတယ်။အဲ့တော့ခုနအစိုးရဘိုင်းကဘာလို့ပေးလို့ရလဲဆိုတဲ့ဘိုင်းကတော့ကျွန်တော်လည်းအခုဝင်ကြီးဌာနနဲ့ဒါဟိုပြောဆိုထားရှိပါတယ်။ဝင်ကြီးကိုယ်တိုင်ကလည်းဒါကိုအားပေးတယ်။အာဆရာဆ iam រីအတွက်ကိုလည်းလှူပေးပါဆိုတာမျိုးကျွန်တော်တို့ပြောထားပါတယ်။ဆိုတော့အကယ်၍ဒီလိုမျိုးဟိုလွယ်လွယ်ကူကူကျွန်တော်တို့ဒီဝန်ကြီးဌာနအကူအညီနဲ့လည်းဒါကိုဖြန့်ချိခွင့်ရတယ်ဟာဆရာဆရာမတွေအတွက်လည်းဖြန့်ချိခွင့်ရတာမျိုးဆိုရင်တော့ဒါကလွယ်တူပြန့်သွားနိုင်တယ်ပေါ့နော်အဲ့တော့ဟိုကျွန်တော်တို့ရေမမဟုတ်ပါဘူးဒါဝန်ကြီးဌာနအနေနဲ့ပုဂ္ဂလိကကဏ္ဍကနေပြီးတော့ဒီလိုမျိုးပညာရေးနဲ့ education technology ပေါ့သူတို့ edtech တို့ edutech တို့ခေါ်ကြတယ်အဲ့ဒီအပိုင်းကိုဒါပို့ပြီးတော့ဒီချိန်မှာအားပေးလိုက်မယ်ဆိုလို့ရှိရင်
ကောင်းတဲ့အချက်ကကျွန်တော်တို့ကဒါလက်ရှိတည်နေတဲ့ဟာကိုပိုကောင်းအောင်အများကြီးလုပ်ပေးလို့ရတယ်။ဥပမာနေရီမှာဆိုဆရာချမ်းမမလုံလောက်တာတွေနော်။အဲ့တော့တယောက်ထဲကနေပြီးတော့ဟို၅ဘာသာ၆ဘာသာသင်နေရတယ်။အတန်းနေအများကြီးသင်နေရတယ်။ဒီလိုမျိုးတွေကိုလည်းကျွန်တော်တို့ကဒီနည်းပညာကိုအသုံးပြုပြီးတော့မှအများကြီးကျွန်တော်တို့ကူညီပေးလိုက်လို့ရတယ်။ဆရာချမ်းမမလုံလောက်တဲ့ကိစ္စနော်။နောက်ပြီးလို့ရှိရင်ဒီကျောင်းသားကျောင်းသူတွေအတွက်ဟလာတချို့ဘာသာရပ်တွေမှာအားနည်းသွားတယ်။ဥပမာတချို့နေရီမှာဆိုရင်အင်္ဂလိပ်စာသူတို့မလိုက်နိုင်တာမျိုးတွေ။ဒါမျိုးတွေဆိုရင်ကျွန်တော်တို့ဒီနည်းပညာပိုင်းနဲ့ကျွန်တော်အများကြီးဒန်းတူဖြစ်သွားအောင်ကျွန်တော်တို့ကလှုပ်လိုက်လို့ရတယ်ပေါ့နော်။ဆိုတော့ဒီအခွင့်အရေးတစ်ခုအနေနဲ့ပဲကျွန်တော်တို့ကမြင်နေပါလေ။ဒါအောင်ဆိုတော့အစိုးရအနေနဲ့ကလည်းဒီဘိုင်းမှာသူတို့စိတ်ဝင်စားတော်တော်ရှိပါတယ်ခင်ဗျာ။ဟုတ်။ဟုတ်ကျေးဇူးပါဆရာ။ဟုတ်ကဲ့မင်္ဂလာပါဟိုကကျွန်တော် 70 သတင်းလာပါခုနမိကုန်းပဲနောက်ဆက်တွဲလေးဆရာတို့ထပ်မေးခွန်းပြုပါအောင်ခင်ဗျာ။မေးပါဟုတ်။အာဒီလိုပါဟိုလေဟိုကျွန်တော်တို့အစွန်းရနေပြီးတော့ကျွန်တော်ကိုဗစ်ကာလမှာအော်ပရေတာတွေဟိုမင်းတို့ကြိုက်တဲ့ဈေးဟိုဟိုဟိုလို့ကြိုက်တဲ့ဈေးနဲ့ short ချရလို့ရတယ်ပေါ့နော်ငါတို့ရဲ့ contact ဈေးကိုကြော်ပြီးမင်းတို့ short ချလို့ရတယ်လို့အစိုးရကညင်ညာခဲ့တာရှိရပေါ့ဒါပေမဲ့အော်ပရေတာတွေကတော့အဲ့ဒီပုံမှာဟိုဈေးနှုန်း short ချမှုတချို့တော့လုပ်ခဲ့တယ်ပေါ့နော်အဲ့ဒီပုံမှာရောဆရာတို့အနေနဲ့အားကျဉ်းနေမှုရှိလာပေါ့နော်ပထမမေးခွန်းပေါ့ဟိုဒုတိယမေးခွန်းတစ်ခုကအခုဆိုရင်ဟို data ဈေးနှုန်းက 1 gig ကိုကျွန်တော်တို့က 1000 ပတ်ချလဲလို့ပြောမယ်ပြောလို့ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုဟိုဆရာတို့အမြင်နဲ့ပြောမယ်ဆိုရင်လူတူဦးချင်းလူတူချင်းစီရဲ့ပြန်ပြဝင်မှုနဲ့တက်ပြီးတဲ့အခါမှာဒီ1 gig ကို1000မုတ်ခွင်းနဲ့ဘယ်လောက်လောက်ထိကျမယ်ဆိုရင်ကျွန်တော်တို့နိုင်ငံအနေနဲ့တင့်တော်မယ်အနေထားရှိလဲဆရာတို့ရဲ့အကြံဉာဏ်ချန်ပြူချက်လေးပေါ့နော်အဲ့ဒီသိပြစေဗျကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါအဲ့တော့ဒီ data နဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကတကယ်ကို data ပေါ့နော် usage နဲ့ပတ်သက်ပြီး rate တွေကတော့တကယ်ကိုကျွန်တော်တို့ကဒီagain about data driven ပေါ့တခြားနိုင်ငံတွေနဲ့ compare လုပ်ပြီးတော့ကျွန်တော်တို့ပြောတင်တယ်ဟိုလက်တန်းပေါ့ကျွန်တော်တို့ကဒီဘာဖြစ်တင်နေဆိုတာမျိုးထည့်ပေါ့အဲ့တော့ကျွန်တော်တို့ဒီအခု covid ကာလမှာ price floor လို့ခေါ်တဲ့အနည်းဆုံးသတ်မှတ်ချက်ကိုဖယ်ပေးပေမဲ့လည်းဘာလို့ဈေးမချလဲပေါ့ဘာလို့မချလဲဆိုတော့သူချเสียမလို့လို့ပေါ့သူမချလဲသူကရောင်းနေရတယ်ဆိုရင်တော့ကျွန်တော်တို့ကဒါဒီတချို့ commercial companies တွေကချမှာမဟုတ်ကျွန်တော်တို့ကတွန်းအားလိုမယ်လို့မြင်ပါတယ်။အဲ့တော့ခြားတင့်နေဆိုတဲ့ဟာကိုကျွန်တော်တို့ကဟိုကျွန်တော်ရဲ့အမြင်ကိုပြောတာမဟုတ်ပဲနဲ့တကယ် data အချက်အလက်ကိုမူတည်ပြီးတော့ဘာကြောင့်ကျွန်တော်တို့များနေတယ်လို့ပြောတာလဲ။ဒါကိုကျွန်တော်ပြောပြတင်တယ်။အဲ့ဒီခါမှာလည်းကျွန်တော်တို့ကဒီအဓိကကျွန်တော်တို့ကဘာကြောင့်ဒီစကားပြောဆိုမှုတွေညှိနှိုင်းမှုတွေမအောင်မြင်လဲဆိုကျွန်တော်တို့ကအမြင်ကိုပြောတာများတယ်။အမြင်ထက်ကျွန်တော်တို့က data အချက်အလက်ကိုအခြေခံတဲ့ dialogue တွေရှိဖို့လိုတယ်။အဲတကယ်တမ်းကျွန်တော်တို့အော်တော့ Deloitte ကကျွန်တော်တို့ဒီ research team မှာလည်းပြောတယ်ဒီနိုင်ငံတစ်ခုမှာ data သုံးစွဲမှုဒီ GDP growth နဲ့ economy ရဲ့ကြီးထွားမှုနဲ့စီးပွားရေးအဆင့်တစ်ခုလုံးရဲ့ကြီးထွားမှုနဲ့တိုက်ရိုက်အချိုးကျရှိတယ်ကျွန်တော်တို့ data မြင်များသုံးတာဒီကျွန်တော်တို့အားလုံးပေါ့နော်ဒါအချိုးရှိတယ်ဆိုတော့ဒါအားလုံးကျွန်တော်တို့သိတယ်ဒါပေမဲ့ကျွန်တော်တို့နည်းနေတယ်ကမ္ဘောဒီးယားကျွန်တော်တို့ပြောတော့အာဆီယံနိုင်ငံမှာကမ္ဘောဒီးယားဆိုတာကျွန်တော်တို့နော်ဒီ bottom 3လောက်မှာရှိတယ်ဒီနိုင်ငံထဲတောင်မှကျွန်တော်တို့ကအသုံးစားတော့နည်းနေရဆိုတော့ကျွန်တော်တို့ပြန်ဆန်းစစ်တင်တာပေါ့နော်ကျွန်တော်ခုနကပြောတဲ့ rate တင်မကဘူးသုံးဆွဲတဲ့ patterns ကိုပါကျွန်တော်တို့ကပြန်ကြည့်တင်တယ်အဲအဲ့တော့ကျွန်တော်တို့ဒီချာပါတော့ကျွန်တော်တို့ဝန်ထမ်းတစ်ယောက်ကလောက်က2သိန်းခွဲရတယ်ဟို2သိန်းရတယ်သူ detail ကိုသူဘယ်လောက်သုံးရလဲဖြစ်နိုင်လို့ရှိရင်ကျွန်တော်တို့ကသူ level တစ်ခုရောက်လို့ရှိရင်သူတို့ကိုဟောပေါ့သုံးချင်တော့သုံးလို့ရတဲ့ package မျိုးကိုပေးစီခြင်းတယ်ဒါမှပဲသူတို့ကလုပ်ပါဟုတ်ရင်တို့က game ကစားတာနဲ့သူပစံအားလုံးကုန်သွားပြီ education ဘက်ကမရောက်တော့ဘူးခုနဆရာဦးဖြိုးပြောခဲ့တဲ့ကျွန်တော်တို့ share of attention ပေါ့သူမှဒီပစံ1000ရှိတယ်ဟော5000ရှိတယ်ဒါကိုသူမလုပ်မလဲဆိုသူဒီဟောပေါ့ဒီသူ games ကစားတာဖြစ်နိုင်တယ်သူ TikTok ကြည့်တာဖြစ်နိုင်တယ် Facebook ကြည့်တာဖြစ်နိုင်တယ်ပြီးကျွန်တော်တို့က down unlimited ပေးခြင်းအဖြစ်ကျွန်တော်တို့ကပညာရေးဆိုတဲ့ကနော်ရောက်လာလိမ့်မယ်ပေါ့နော်ခုနဆရာအောင်ချစ်ခင်ပြောထားတဲ့အထက်မှာလည်းအများကြီးပါပါတယ်ကျွန်တော်တခုခေ့ကျင်တာတော့ဒီပညာရေးမှာကျွန်တော်တို့ကဒီ online သွားတဲ့အခါမှာ content ကအရေးကြီးတယ်ကျွန်တော်တို့အရင်တော့ကကြာတော့အတန်းထဲမှာဆရာဆရာမအကြောင်းသားနဲ့တူတူရှိတာဆရာဆရာမရှိရအကြောင်းသားထွက်သွားလို့မရအောင် online မှာကြာတော့အချိန်မီလေးသူကပိတ်လို့ရတယ်သူမဖတ်လို့ရတယ်အဲ့တော့ကျွန်တော်ဒီဆွဲဆောင်မှုရှိတဲ့ content ကအရင်အရေးကြီးတယ်အဲ့တော့ကျွန်တော်တို့ဒီပညာရေးစနစ်ကပြန်ရမှာတခြားattention ကိုယူနေတဲ့ entertainment scene နဲ့ကျွန်တော်ပြန်ရမှာ။ဒါကျွန်တော်တို့ပညာရေး content တွေကိုအားထည့်ဖို့လိုတယ်။ It's not just the platform or the apps. It's the content ဆိုကျွန်တော်တို့ပြောချင်တယ်။အခုနာမည်ကြီးနေတဲ့ကျွန်တော်တို့เนาะဒီ celebrity တွေရှိတယ်။အဲသူတို့ ਨੇ ရှင်ပြီးတော့ကွာဆွဲဆောင်မှုရှိမှာပဲ။ကျွန်တော်တို့ကဒီပညာရေးအဲ့ဒီဟာရဲ့ torch ကဘာလဲဆိုတော့ကျွန်တော်တို့ရဲ့ပညာရေးစနစ်က
teaching centric ဖြစ်နေတယ်။သင်ကြားပို့ချတာဖြစ်နေတယ်။အကြောင်းသားကကျွန်တော်ဒါလေးသိကျင်တယ်ဒါလေးသိနာမယ်ဆိုရဲစနစ်ကိုပြောင်းဖို့လိုတယ်။အဲ့ဒါမှကျွန်တော်တို့ခုနကပြဿနာပြည်လဲမှာကျွန်တော်လာကလေးကကျွန်တော်မှာ purpose ရှိတယ်။ကျွန်တော်ဒီအကြောင်းကိုကျွန်တော် calculus ကိုလေ့လာကျင်တယ်။ဒါကကျွန်တော်ရဲ့ immense ချက်။ကျွန်တော်ဒီအဲ့ဒါမှကျွန်တော်အဆင်ပြေမှာပေါ့နော်။ teaching ကနေ learning ကိုပြောင်းတဲ့ပုံစံပြောင်းလဲမှုလိုအပ်ပါတယ်။အဲ့တော့ခုန rate ကိုပြောင်းပြောရရင်တော့ကျွန်တော်မြင်တာတော့လေတခုက rate ကတင့်တင့်ဖို့လို့ရတယ်အသုံးတွေတက်လာဖို့လို့ရတယ် usage တွေတက်လာဖို့လို့ရတယ်ဒါကိုကျွန်တော်တို့ကအမြင်ကိုမပြောနဲ့အမြင်ပြောလို့ရှင်မပြီးတော့ data ကိုအခြေလက်ကိုအခြေခံပြီးတော့နှိုင်းရှင်ပြဒါကျွန်တော်တို့နိုင်ငံရဲ့ rate Cambodia rate UDA rate Singapore rate ညတ်တအောင်နှိုင်းရှင်ကြည့်ကျွန်တော်တို့နိုင်ငံ usage ဘယ်လောက်ရှိလဲခြားနိုင်ငံဘယ်လောက်ရှိလဲအဲကျွန်တော်ကတော့ခုနကပြောတဲ့ unlimited သဘောမျိုးပေါ့နော်ဒီလူငယ်တွေကိုသုံးစီခြင်းတယ်သူတို့တော့နိုင်တယ်လို့ပေါ့နော်ဒါကျွန်တော်တို့ဒါမှပဲကျွန်တော်ပညာရေးတို့အစရှိတဲ့တော့ကျွန်တော်တို့နော်ဒီအရေးကြီးတဲ့ဒီကဏ္ဍတွေပေါ်ထွက်လာမှာဖြစ်ပါတယ်အခုဆိုလေသမားတွေကသူကဒီ apps တွေရှိတယ်သူမသုံးဘူးဘာလို့မသုံးလဲဆိုတော့ဒါကိုဖွင့်လာနေသူက data အလုံးကုန်သွားရင် bill ကုန်သွားတယ်လို့သူကမြင်တယ်သူကလည်းဒါကိုဘယ်လိုမျိုးဒီ mobile apps ကို mobile phone ကိုဘယ်လို configure လုပ်ရမလဲ setting change ရမလဲသူမသိဘူးသူသိတာပါလဲဆိုတော့သူဖွင့်ထားလို့ရှင်ကုန်သွားတယ်တော့ဒါမျိုးအလုံးပိတ်ထားပြီသူကဖုန်းခေါ်ရဒူမတ်သူဖွင့်ကြည့်တာမျိုးလုပ်ကြပါတယ်။လုပ်เสียရတော့အများကြီးပါပဲ။ဟုတ်ကဲ့ခင်တဲ့အတွက်ရေရှည်ဒီဇန်တော့လာလာကောင်းများဖော်ဆောင်ပေးမယ် ICT ဆိုတဲ့ဟိုဆွေးနွေးပွဲလေးကိုအောင်မြင်စွာပြီးဆုံးသွားရည်လို့ပြောချင်ပါတယ်ရှင်။နားရောက်ဆွေးနွေးပေးပြီးတော့အချိန်အများကြီးပေးပြီးတော့ဘဝတုဒ္ဒရတွေဟိုအများကြီးရတယ်ပေါ့နော်။ဆရာတို့ဆွေးနွေးပေးတော့လည်းကျေးဇူးအများကြီးတင်ပါတယ်ဆရာ။ဟုတ်ကဲ့ပါ။ Thank you. ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။